မင်္ဂလာပါ။အားလုံးပဲမင်္ဂလာပါရှင်။ IBG ရဲ့ရခိုင်နိုင်ငံရဲ့စကားဝိုင်းကနေကြိုဆိုလိုက်ပါရစေ။ဒီနေ့ဆွေးနွေးပွဲကောင်းစဉ်က2020ရွေးကောက်ပွဲနဲ့အနာဂတ်ရခိုင်နိုင်ငံရဲ့အခင်းအချင်းဖြစ်ပါရစေ။ဒီစကားဝိုင်းကိုရွေးကောက်ပွဲကျင်းပနိုင်ခြင်းမရှိတဲ့ရခိုင်ပြည်နယ်ရနေမည်တွေကိုဥတည်စဉ်းစားပြီးတော့ပြုလုပ်ထားတာဖြစ်ပါရစေ။အခုဆိုလို့ရှိရင်ရွေးကောက်ပွဲကျင်းပဖို့အတွက်ရက်ပေါင်း20ပဲလိုပါတော့တယ်။ဆိုတော့ဒီနံပါတ်မှာရှိရနေဆိုလို့ရှိရင်ရွေးကောက်ပွဲကိုတနိုင်ငံလုံးအတိုင်းအတာနဲ့ကျင်းပသွားမှာပါ။မင်းညပဲပေါ့နော်ဒီ16ရက်နေ့မှာပဲဒီရွေးကောက်ပွဲမကျင်းပနိုင်တဲ့နေမည်တွေကိုစည်ရင်းထွက်လာပါတယ်ရခိုင်ပြည်နယ်မှာဆိုလို့ရှိရင်ဒီတမျိုးနယ်လုံးအတိုင်းအတာနဲ့မကျင်းပနိုင်တာဟာ6မြို့နယ်ရှိပါတယ်ပြီးတော့တခြားသောမြို့နယ်တွေမှာဆိုလို့ရှိရင်လေမကျင်းရွေးကောက်ပွဲမကျင်းပနိုင်တဲ့ကျေးရွာအုပ်စုတွေရှိပါတယ်ရှင်ဒါတနည်းအားဖြင့်ဆိုလို့ရှိရင်ဒီရခိုင်ပြည်မြောက်ပိုင်းမှာမြောက်ပိုင်းကိုကြည့်မယ်ဆိုလို့ရှိရင်ဒီစစ်တွေမှာအပပေါ့နော်တခြားသောနောက်ထပ်6မြို့နယ်စလုံးမှာရွေးကောက်ပွဲမရှိပါဘူးဆိုတော့ဒါရွေးကောက်ပွဲမရှိဘူးဆိုလို့ရှိရင်အဲ့ဒီနေမည်တွေမှာပြည်သူတွေမေးမပေးရတော့ဘူးလားအဲ့ဒီဒေသတွေမှာလွတ်တော်ကိုယ်စားလှယ်တွေရောမရှိတော့ဘူးလားဒါဆိုရင်ဒီနေမည်တွေမှာဘာတွေဆက်ဖြစ်လာမလဲဒီရခိုင်ပါတီတွေပြီးတော့နောက်ထပ်ပြည်နေလွတ်တော်တွေသူတို့ရဲ့အခန်းငယ်နာအပေါ်မှာဘယ်လိုမျိုးတက်ရောက်လာမလဲဒီလိုမျိုးတက်ရောက်မှုတွေရှိလာတဲ့အခါမှာဒီရခိုင်နိုင်ငံရဲ့အကြက်တေးတစ်ခုကိုကြုံတွေ့လာရမှာပါဒီကြုံတွေ့လာတဲ့အခါမှာရောဒီရခိုင်ဒီနေ့ဖတ်မှာရှိတဲ့ဒီ CSO ပေါ့နော်ဒီအရက်ဘက်လုံမအဖွဲ့စည်းတွေကရောဘာတွေပြင်ဆင်ထားဖို့လုံမလဲဆိုတဲ့ဟာတွေကိုဒီနေ့ဆွေးနွေးပွဲမှာနားဆင်သွားမှာဖြစ်ပါတယ်ရှင့်ဆိုတော့ဒီနေ့ဆွေးနွေးပွဲအတွက်ဖိတ်ကြားထားတဲ့သူတွေကိုမိတ်ဆက်ပေးခြင်းပါတယ်ဒီဘက်ကတော့ဆီယမဒေါ်ဒွေးဘူပါရှင့်ဆီယမကတော့ဒီကချင်ပြည်နယ်ပြည်သူ့ပါတီရဲ့ဒုက္ကဋ္ဌဖြစ်ပါတယ်နောက်တစ်ယောက်ကတော့ဆရာဦးအောင်မိုးစောပါဆရာဦးအောင်မိုးစောကတော့လူပေါင်းတေဒီမိုကရက်တစ်ပါတီရဲ့ဥက္ကဋ္ဌဖြစ်ပါတယ်ရှင့်နောက်တစ်ယောက်ကတော့ဒီဆရာဦးခိုင်ကောင်းစံဖြစ်ပါတယ်။ဆရာကတော့ဝန်လတ်ဒေတာဖွံ့ဖြိုးရေးဖောင်ဒေးရှင်းရဲ့အမှုဆောင်ဒါရိုက်တာဖြစ်ပါတယ်။အခုလိုမျိုးမအားအချိန်မအားမလတ်တဲ့ကြားထဲကနေပါဝင်ဆွေးနွေးဖို့အတွက်ပါဝင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဆရာတို့ဆရာမတို့ရှင့်။ဒါတော့ကျွန်တော်တို့ဆွေးနွေးပွဲကိုခါးလေးဆက်သွားလိုက်အောင်ပါ။ဒီဆွေးနွေးပွဲအခုအစမှာဆရာဦးခိုင်ကောင်းစံကိုအရင်ဆုံးမေးခြင်းပါတယ်ရှင့်။ဆရာဦးခိုင်ကောင်းစံရှင့်အခုဒီရခိုင်ပြည်နယ်လို့ပြောလိုက်မယ်ဆိုလို့ရှိရင်ဒီပဋိပက္ခတွေများတယ်ဖြည့်ရှင်းရမယ်အရေးကိစ္စတွေအခင်းအကျင်းတွေအများကြီးရှိတယ်ဒီနေရာမှာဒီရခိုင်ပြည်နယ်အတွက်ရွေးကောက်ပွဲဟာဘယ်လောက်ထိအရေးပါလဲအခုရွေးကောက်ပွဲမကျင်းပနိုင်ဘူးဆိုပြီးတော့ထုတ်ပြန်လာတယ်အဲ့ဒေတာတွေမှာရွေးကောက်ပွဲမရှိတော့ဘူးဆိုတဲ့အပေါ်မှာဆရာအနေနဲ့ဘယ်လိုမျိုးစိုးရိမ်မှုတွေရှိလဲဆိုတာကိုဆရာခိုင်ကောင်းစံပြောပြပေးပါရှင့်ဟုတ်မင်္ဂလာပါအဲကျွန်တော်တို့နိုင်ငံရဲ့ဒီတောနေတဲ့လမ်းကြောင်းကဒီမိုကရေစီပေါ့လေဒီမိုကရေစီနှစ်ကိုတောနေမှာဆိုတော့ရွေးကောက်ပွဲတွေရှိဖို့လိုအပ်ပါတယ်။ဘာကြောင့်လဲဆိုတော့ဒီရွေးကောက်ပွဲဆိုတာကဒီရခိုင်သူသဖြင့်ရခိုင်မှမဟုတ်ပါဘူးနိုင်ငံသားတွေမှာဒီအမြင့်ဆုံးအခွင့်အာဏာဖြစ်တယ်ပေါ့လေမေပေခွင့်ဆိုတဲ့အခွင့်အာဏာကအမြင့်ဆုံးအခွင့်အာဏာဖြစ်တယ်ပေါ့ပြည်သူတွေအတွက်အဲ့ဒီတော့ရခိုင်ပြည်နယ်မှာရွေးကောက်ပွဲတွေမချစ်လာတော့ဘူးဆိုရင်နိုင်ငံရေးရဒီတင်ကွက်တာခံရသလိုမျိုးပဲနိုင်ငံရေးပေါင်ကျင်းလာပြီးတော့မှစီးရေးပေါင်ခြေလာမှာကိုကျွန်တော်တို့စိုးရင်ရတယ်။ဘာကြောင့်လဲဆိုတော့ဒီမိုးရင်းကာလပေါ့ထောက်ဒီ2018ကနေ2020ပေါ့အခုထိကျွန်တော်တို့ကနေတိုင်းလိုကျွန်တော်တို့စီမှာလူခွင့်ရွှေပေါင်းမှုတွေရှိနေတယ်ဟိုကြီးရည်လေးဟိုတပေါင်းစုတွေပေါက်ပြီးတော့မှဒီတိုက်ပွဲတွေကရှိနေတယ်နေတိုင်းလိုအပြစ်မဲ့ပြည်သူတွေတေဆုံးနေတာတွေရှိတယ်။အဲ့ဒီတော့တကယ်လို့ဒီရွေးကောက်ပွဲကလည်းအခုဆိုရင်ဟိုမကျင်းပတော့ဘူးခါကြတော့ပြည်သူတွေရဲ့ကိုစားပြုပြီးတော့ပြောဆိုမဲ့လွှတ်တော်ကိုယ်စားလှယ်တွေရဲ့အခန့်ကဏ္ဍဟာအာစိတ်သွင်းတော့တယ်လို့ဖြစ်တော့ဒီဖြစ်တယ်နောက်တစ်ခါစစ်ပေါ့ပူချေလာမှာကျွန်တော်အနေနဲ့တော့စိုးရင်နဲ့ပေါ့အဲ့တော့စစ်ပေါ့ပူချေလာလေလေဒီလူခွင့်ရရှုပ်ပေါင်းမှုတွေပုံများလာလေလေပေါ့အဲ့တော့ရခိုင်ပြည်သားကငကိုကလေးကဒီဆင်းရဲနေတယ်ဖွံ့ဖြိုးမှုနောက်ကျနေတယ်နောက်ပြီးတော့ဒီပဋိပက္ခတွေအများကြီးရှိတဲ့နေမြေတခုဖြစ်နေတာပေါ့နော်ဒါကနှစ်နှစ်အတွင်းမှာဒီလူဒီ IDP ကလည်းနှသိန်းခွေလောက်ရှိနေတယ်ပေါ့အဲ့တော့ဒီရွေးကောက်ပွဲကအခုလိုမျိုးဒီမြို့နေ၄မြို့နေမှာပဲရခိုင်ပြည်မြို့နေ၄မြို့နေမှာပဲဟိုယာနုပြည်ကျင်းပပြီးတော့မှ၉မြို့နေကလုံးဝမကျင်းပတော့ဘူးတကယ်ဒီလိုလှုပ်လိုက်တဲ့ဒီရွေးကောက်ပွဲကော်မရှင်ရဲ့ထုတ်ပြန်ကြေညာချက်ကသမာသမဲကြမနေဘူးအဲ့တော့ဒီရွေးကောက်ပွဲမရှိတဲ့အတွက်ရခိုင်လူထုအတွက်ကဘာတွေစိုးရိမ်စရာရှိလာလဲဆိုတော့ခုနကျွန်တော်ပြောသလိုပါပဲလူခွေရှုပ်ပေါင်းမှုတွေစည်ရေလှုပ်ရှားမှုတွေဒါတွေပို့ပြီးတော့ဖြစ်လာပြီးတော့ရခိုင်ဒေသမှာနေထိုင်ရတဲ့လူတွေရဲ့ဘဝ
သူသဖြင့်ပြည်သူတွေရဲ့မလုံခြုံတဲ့ဘဝမျိုးကိုကြုံနေလာရမယ်လို့ကျွန်တော်ကတော့ခံစားမိပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဆရာအဲ့ဆိုလို့ရှိရင်ဒီရွှေကောက်ပွဲမကျင်းပနိုင်တဲ့နေရာဆိုလို့ရှိရင်ဒီရခိုင်ပြည်နယ်မှာဆိုရင်လေးမြို့တွေကိုပဲပြပြဝဝကျင်းပနိုင်မယ်ဆိုပြီးတော့ယူဆလာရတယ်ဒီလိုမျိုးအနေအထားဖြစ်လာခဲ့တယ်ဒီအခြေအနေမှာလွတ်တော်ကိုယ်စားလှယ်တွေကလည်းမရှိတော့ဘူးမရှိတော့တဲ့အခါမှာဒီဒေသတွေကလည်းတကယ့်ကိုခက်ခဲတဲ့ဒေသတွေဖြစ်ကြရတယ်ဒီပြည်သူတွေကလည်းဒီစစ်ပွေးတန်ရောဟိုဆင်းရဲမှုတန်ရောခံနေရတဲ့ပြည်သူတွေရှိကြတယ်ဆိုတော့သူတို့အတွက်လွတ်တော်ကိုယ်စားလှယ်လည်းမရှိတော့ဘူးဆိုတော့တော့ဒါကိုစိုးရင်မုံဆရာအနေနဲ့စိုးရင်မုံဖော်ပြတော့တာဖြစ်ပါတယ်ဆိုတော့နောက်ထပ်မေးခွန်းတစ်ခုအနေနဲ့ဆရာဦးအောင်မိုးစောကိုဖိတ်ခေါ်ချင်ပါတယ်ဆရာဦးအောင်မိုးစောအရှင်ဒါမနေ့ကပေါ့နော်ဒီ UEC ကထုတ်ပြန်တယ်ဒီရွှေကောက်ပွဲကိုမကျင်းပနိုင်တဲ့နေမျိုးတွေပေါ့အဲ့ဒီနေမျိုးတွေမှာဆိုလို့ရှိရင်ကြည့်လိုက်မယ်ဆိုလို့ရှိရင်ပေါ့နော်ဒီရခိုင်မှာဆိုရင်ပေါက်တော့မျိုးလိုပါလို့ဆိုရင်တိုက်ပွဲလုံးဝမရှိဘူးဒါပေမဲ့ရွှေကောက်ပွဲမကျင်းပနိုင်ဘူးပေါ့ဒါပေမဲ့တချို့ဒေတာတွေပြီးတော့နောက်ထပ်မျိုးပေါ်ဒေတာတို့ဆိုလို့ရှိရင်ဒါအေးချမ်းနဲ့ရွေးကောက်ပွဲကျင်းပလို့ရနိုင်တဲ့အနေအထားရှိတယ်။ဒါပေမဲ့ဒါတမျိုးနယ်လုံးအနေနဲ့ရွေးကောက်ပွဲလုံးဝမကျင်းပပေးဘူးဆိုတဲ့အခါမှာဒီစိုးရင်မှုတွေစဉ်းစားချက်တွေပေါ်လာကြတယ်ပေါ့နော်။ဒါရခိုင်ပြည်သူလူထုရဲ့ကြားထဲမှာပေါ့နော်။ဆိုတော့ဒီနေရာမှာမေးချင်တာ UEC ကိုမေးချင်ပါ UEC ကထုတ်ပြန်တဲ့ဒီဟာဆိုလို့ရှိရင်တို့ကအကြောင်းပြချက်ကနေမည်လုံချုံရေးဆိုပြီးအကြောင်းပြတယ်ပေါ့နော်ဒီနေမည်လုံချုံရေးကတို့ဘလို့တိုင်းတာလဲပေါ့ဘလို့အထောက်ထားဘလို့မျိုး information ကိုကြည့်ပြီးတော့တို့ကဒီဟာကိုဆုံးဖြတ်တယ်လေဒါကိုဆရာလေးလာမိကလောက်ပေါ့နော် UEC မှာဒါကိုတိတိလင်းလင်းဖော်ပြထားတဲ့မူဝါဒတို့ရှိလားပေါ့ဆရာအမြင်ကတော့ဘလို့ရှိလဲဆိုတာကိုရှင်းပြပေးစလို့ပါတယ်ရှင်အခြေအားဖြင့်တို့အကြောင်းပြတာတော့လုံချုံရေးအကြောင်းပြချက်ပါပဲပေါ့နော်ဟိုဟာ UEC နဲ့ပတ်သက်လို့ဥပဒေတွေစီမင်းစည်းကမ်းတွေကလည်းဒီကောက်ပွဲကျင်းပနိုင်ခြင်းမကျင်းပနိုင်ခြင်းတဲ့ဒီကိစ္စတွေအသေးချာတော့ကျွန်တော်မလေ့လာဘူးပါဘူးကျွန်တော်နားလေတလောက်ကတော့ကနေ့အာနာပါတီရဲ့သဘောထားပါမယ်ကနေ့ UEC ရဲ့သဘောထားပါမယ်ကနေ့တက်မတော်ရဲ့သဘောထားပါမယ်ဆိုအဲ့ဒီအခြေခံတွေအပေါ်မှာဒီကောက်ပွဲကျင်းပနိုင်ခြင်းမကျင်းပနိုင်ခြင်းကိုသူတို့ဆုံးဖြတ်ကြတယ်လို့ကျွန်တော်အနေနဲ့တော့ယူဆတယ်သို့တော်လည်းပဲအခုနဟိုညီမလေးတင်ပြသလိုပဲတချို့မြို့နယ်တွေမှာကရေကောက်ပွဲကျင်းပနိုင်တဲ့အခြေအနေရှိတယ်ရေကောက်ပွဲကျင်းပနိုင်တဲ့အခြေအနေရှိပါရဲ့နဲ့ရေကောက်ပွဲကိုမလုပ်တဲ့ကိစ္စကအတော်ပြဿနာရှိတယ်လို့ကျွန်တော်အနေနဲ့တော့အဲ့လိုယူဆတယ်နောက်တစ်ခုကရေကောက်ပွဲကျင်းပပြုလုပ်မယ်ဆိုတဲ့မြို့နယ်တွေမှာလည်းပဲမြို့ပေါ်ရပ်ကွက်လောက်တွေပဲတချို့လုပ်ကြတယ်နော်တချို့မျိုးနေမှာမျိုးပေါ်ရက်ကွက်မှာတော့မျိုးပေါ်ရက်ကွက်အကုန်လုံးမလုပ်ဆိုတော့အခြေအနေအချက်လက်မျိုးတွေကျွန်တော်တို့တွေ့ရတယ်ဆိုတော့အခါကျတော့အဲ့လာကဒီရေကောက်ပွဲဖြစ်စဉ်ရဲ့ဂုံတိတ်ခါပေါ့နော်ရေကောက်ပွဲဖြစ်စဉ်ရဲ့ credibility ကိုအရန်ထိခိုက်လိမ့်မယ်လို့ကျွန်တော်အနေနဲ့တော့အဲ့လိုယူဆတယ်ဘာကြောင့်လဲနောက်တစ်ခုကျွန်တော်ဒါနဲ့ပတ်သက်လို့ဆက်ဆက်ပြီးကျွန်တော်ဒီပြောချင်တာကရခိုင်ပြည်နယ်မှာတပြည်နယ်လုံးဒီကောက်ွယ်လုံးနိုင်တဲ့အခြေအနေမရှိဘူးဆိုတာကျွန်တော်တို့အကုန်လုံးသိတယ်။နော်တချို့ဒေတာတွေမှာစစ်တော်တော်ကိုဖြစ်နေတယ်။နော်တချို့ဒေတာတွေဆိုရင်ကျွန်တော်မှန်းမိသလောက်ပေါ့ဟိုလွန်ခဲ့တဲ့နှစ်ထဲရဆိုလို့ရှင်ကြေးရအုပ်ချုပ်ရေးမှုဆိုအကုန်ထွက်ကြတယ်။ဆိုအဲ့ဒီတဲ့င်းတွေလည်းကျွန်တော်တို့ကြားရတယ်။ဆိုတဲ့အခါကျတော့တချို့မြို့နယ်တွေမှာရေကောက်ွယ်လုံးနိုင်တဲ့အခြေအနေမရှိဘူးဆိုတာကျွန်တော်တို့သိတယ်။သို့တော်လည်းဘယ်တကယ်လက်တွေ့ရေကောက်ွယ်လုံးတဲ့အခါကျတော့ဟိုစစ်မရှိတဲ့ဒေတာတွေမှာပါဟိုရေကောက်ပွဲမလုပ်ဘူးဆိုတာဖြစ်လာတယ်နောက်တစ်ခုကတချို့ဒီမြို့နယ်တွေမှာလည်းနော်မြို့နယ်တွေမှာလည်းအထူးသဖြင့်ရခိုင်တောင်ပိုင်းဆိုဘက်မှာဆိုလို့ရှိရင်လည်းမြို့နယ်မှာမြို့ပေါ်ရက်ကွက်လောက်ပဲလုပ်တယ်ဆိုတာကိုဟိုကျွန်တော်တို့ဟိုလေ့လာတွေ့ရတယ်ကျင်းဒေတာကတော့အခုကျွန်တော်တို့သွားနေမယ်သွားနေတဲ့ရေကောက်ပွဲဖြစ်စဉ်ကိုအကြီးအကျယ်ထိခိုက်တယ်နော်ရခိုင်ပြည်တွေထိခိုက်တာမို့ဒီကိစ္စတိုင်းပြည်လုံးကိုထိခိုက်တဲ့ကိစ္စဖြစ်တယ်လို့ကျွန်တော်အနေနဲ့တော့ပြောချင်တယ်။နောက်ဒုတိယတစ်ချက်ကျွန်တော်ပြောချင်တာကကျွန်တော်တို့အခုဒီမိုကရေစီကိုသွားနေကြတယ်။လက်တွေ့ကျကျွန်တော်တို့တိုင်းပြည်ကဒီမိုကရေစီမဟုတ်သေးဘူး။နော်ဒီမိုကရေစီပြည်ပြည်ဝဝဖြစ်ဖို့အတွက်ကိုဒီမိုကရေစီဖွံ့ဖြိုးဖို့အတွက်ဆိုတာကဒီလိုရွေးကောက်ပွဲတွေရပဲတဆင့်ပြီးတဆင့်ကျွန်တော်ဖြတ်ကျော်တိဆောက်သွားရတယ်လို့ကျွန်တော်တော့အဲ့လိုနားလည်တယ်။အဲ့တော့ဒီရွေးကောက်ပွဲဖြစ်စဉ်ရဲ့ credibility ရေကောက်ပွဲဖြစ်စဉ်ရဲ့ဂုံတိတ်ခါထိခိုက်မယ်ဆိုရင်အခုကျွန်တော်တို့ပြောနေတဲ့ကျွန်တော်ဒီမိုကရေစီကိုသွားနေပါတယ်ဆိုတော့ဟိုကျွန်တော်တို့ဖြစ်စဉ်ကြီးကလည်းပဲလက်တွေ့ကြလူအများပြည့်ရဲ့ပြုကြပြစ်လိုက်မယ်ကျွန်တော်တို့တိုင်းပြည်ရဲ့ဒီမိုကရေစီဟာဘာလဲဆိုတာကို
မင်းကောင်းထုတ်စရာဖြစ်လိမ့်မယ်ဆိုတဲ့အခါကျတော့အခုဒီရခိုင်ပြည်နယ်မှာရွေးကောက်ပွဲကျင်းပနိုင်ခြင်းမကျင်းပနိုင်ခြင်းနဲ့ပတ်သက်လို့ပြည်အောင်လို့ရွေးကောက်ပွဲကော်မရှင်ကကြေညာတဲ့ကြေညာချက်တွေကတော့အားနဲ့ချက်တွေအများကြီးရှိတယ်တပြိုင်တည်းထဲမှာရခိုင်ပြည်သူတွေအတွက်ကောကျွန်တော်တိုင်းပြည်ရဲ့ဒီမိုကရေစီဖြစ်စဉ်အတွက်ကောအကြီးအကျယ်ထိခိုက်လိမ့်မယ်လို့ကျွန်တော်နေတော့ပြောချင်ပါတယ်ဗျဟုတ်ကဲ့ပါဆရာဒီလိုဆိုလို့ရှိရင်ဒီအခုရွေးကောက်ပွဲပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကဆုံးဖြတ်လိုက်တဲ့ဆုံးဖြတ်ချက်ဟာဆိုလို့ရှိရင်ဒီလက်ရှိအာဏာရပါတီဖြစ်တဲ့ NND ရဲ့ပြီးတော့ဒီ UEC သူ့ရဲ့ပင်ကိုဆုံးဖြတ်ချက်ရဲ့ပြီးတော့ဒီတက်ရဲ့သဘောထားဒီဟာမျိုးတွေလေသူတို့ထစ်သွင်းစဉ်းစားပြီးတော့ဒီဆုံးဖြတ်ချက်ကိုချထားတယ်ဆိုပြီးဆရာသုံးသပ်ထားပါတယ်ဒီလိုမျိုးဆုံးဖြတ်ချက်မှာဆိုလို့ရှိရင်ဒီတချို့ဒေသတွေမှာတိုက်ပွဲမရှိပေမဲ့အဲရွေးကောက်ပွဲမှာကျင်းပပေးတာတွေဒါမျိုးတွေဟာဆိုလို့ရှိရင်ဟိုပါပေါ့နော်ရွေးကောက်ပွဲရဲ့ဒီ2020အထွေထွေရွေးကောက်ပွဲရဲ့ credibility ကိုရောကျစေနိုင်တယ်ပြီးလို့ရှိရင်နောက်ထပ်အဲဒီ democracy ပေါ့နော်ဒီရွေးကောက်ပွဲဟာ democracy ရဲ့အခြေခံပဲဆိုလို့ရှိရင် democracy ကိုရောကျွန်တော်တို့ဆက်သွမ်းနေမှာမဟုတ်ဘူးလားဆိုတဲ့ပုံစံမျိုးဆရာသုံးသပ်ထားတာတွေ့ရပါတယ်ဆရာကျေးဇူးတင်ပါတယ်ရှင့်ဆိုတော့နောက်တစ်ယောက်အနေနဲ့ဆရာမတော်ရီဘူးကိုမေးချင်ပါတယ်ဟုတ်ကဲ့ဆရာမချင်းဆရာမအနေနဲ့အခုတရားလွတ်တော်ချင်းနေအနေနဲ့လေအဲအများကြီးဒီလုပ်ငန်းနေဟိုအတွေ့အကြုံနေရှိရပေါ့နော်ဆိုတော့မင်းကျင်တာဒီပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥပဒေပါသူရဲ့ဥပဒေမှာပုံမှန်30စာလုံးအရဆိုလို့ရှိရင်သူအဲ့ပုံမှန်အရပဲပေါ့နော်ဒီရွေးကောက်ပွဲတွေကိုဒီတဘောကဘေးရန်တွေချောင်းရတော့လကောင်းဒါမှမဟုတ်လို့ရှိရင်ဒီနေမြေလုံခြုံရေးရတော့လကောင်းရွေးကောက်ပွဲကိုပေါ့နော်ဟိုရွှေ့လို့ရတယ်ပေဖြတ်လို့ရတယ်ဆိုပြီးတော့ဖော်ပြထားတွေ့ရပါတယ်ဆိုတော့စဉ်းစားကြည့်တာပေါ့နော်ဒီဥပဒေပေးထားချက်အရမှာဒီရွေးကောက်ပွဲကိုရွှေ့လို့ရတယ်ပေးလို့ရတယ်ဆိုတော့ဒီရွေးကောက်ပွဲကို2015တုန်းကဆိုလို့ရှိရင်လုံးဝပေဖြတ်လိုက်တယ်ဒါကိုရွှေ့ဆိုင်ပြီးရောယာယီရွှေ့ဆိုင်ပြီးရောတချင်းချင်းမှာပြန်လည်ကျင်းပခြင်းမျိုးပြုလုပ်ပေးနိုင်တဲ့အနေအထားမျိုးရှိနိုင်ပါသလားဒါဆီယမရဲ့အမြင်သုံးသပ်ချက်ကိုသိချင်ပါတယ်ရှင့် Okay ဒါကတော့ကျွန်တော်တို့လက်ရှိအနေအထားမှာဒါ2008ဖွဲ့စည်းပုံအရပေါ့နော်ခုနပြောသွားတဲ့အတိုင်းလုံခြုံရေးအရတော်၎င်းတစ်ခုခုကြောင့်ပေါ့နော်အဲရွှေ့လို့ရတယ်ဆိုတာအဲဒါကတော့ဘာဝဘေးအန္တရာယ်ကြောင့်တော်၎င်းပေါ့နော်မျိုးမျိုးစစ်ရေးကြောင့်တော်၎င်းကျွန်တော်တို့ရွှေ့လို့ရတဲ့အနေအထားတော့ရှိပါတယ်ဒါပေမဲ့ကျွန်တော်တို့ကဒီပြန်လုံနိုင်တဲ့အချိန်မှာပေါ့နော်ကျွန်တော်တို့ကပြန်ပြီးတော့ကျင်းပပေးရမှာဖြစ်ပါတယ်ဒါအပြင်ပေါ့နော်ကျွန်တော်တို့ဒီရွေးကောက်ပွဲရွှေ့တယ်ဆိုတဲ့နေရာမှာတမျိုးနယ်လုံးကြီးရွှေ့တာမဟုတ်ဘဲနဲ့အဲ့ဒီမျိုးနယ်မှာပေါ့နော်ကျွန်တော်တို့ကျင်းပရတဲ့နေရာတွေမှာကျွန်တော်တို့ကျင်းပပေးရမှာဖြစ်တယ်ပေါ့နော်ဒါအခုကျွန်တော်တို့ရခိုင်မာကကျွန်တော်တို့ကြီးလိုက်တဲ့အခါမှာမျိုးနယ်တွေတမျိုးနယ်လုံးကြီးကျွန်တော်တို့အဲရွှေ့လိုက်တယ်ဆိုတဲ့မကျင်းပတော့ဘူးပေါ့နော်မျိုးနယ်အလိုက်ကြီးကျွန်တော်ကရွှေ့လိုက်တယ်ဆိုတော့ကျွန်မအဲ့အပေါ်မှာအင်မတန်အံ့ဩမိပါတယ်ဘာကြောင့်လဲဆိုလို့ရှိရင်အဲ့ဒီတမျိုးနယ်လုံးမှာတော့အဲဒီတိုက်ပွဲတွေရှိတယ်လို့ကျမမထင်ပါဘူးတိုက်ပွဲဆိုတာဂျိုကြားဖြစ်တာပါကျမမှာလဲနှစ်ပေါင်းများစွာပေါ့နော်တိုက်ပွဲတွေဖြစ်ပွားခဲ့တယ်နောက်မှ2010ရော2015မှာရောကျမတို့ဒီရွေးကောက်ပွဲမကျင်းပတဲ့ဒေသတွေရှိပါတယ်အဲရွေးကောက်ပွဲမကျင်းပတဲ့ဒေသတမျိုးနယ်လုံးတော့မဟုတ်ပါဘူးအဲ့တော့ဘယ်မျိုးနယ်မှာမဆိုကျမတို့ရဲ့ကိုယ်စလဲရတော့ကျမတို့ရှိနေပြီးသားဖြစ်ပါတယ်အဲ့တော့မကျင်းပရဘူးဆိုတာကျွန်တော်တို့မြို့နယ်တွေအရန်ကျဲတယ်ပြီးလို့ရှိရင်အဲ့ဒီဒေသမှာဟိုတကယ်တချို့ KIA အဲပေါ့နော် area တွေရှိတယ် KIA ထိန်းချုပ် area တွေရှိတဲ့ဘက်မှာဆိုလို့ရှိရင်ကျွန်တော်တို့မကျင်းပဘူးသို့တော့အစိုးရထိန်းချုပ်တဲ့ area မြို့နယ်တိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့အစိုးရထိန်းချုပ်တဲ့ area ရှိတယ်အုတ်ချုပ်ရေးရှိတယ်နောက်ပြီးမှကျွန်တော်တို့ကဒီရဲစခန်းရှိတယ်အဲ့လိုမျိုးဒေသတွေမှာဘာလို့ရွေးကောက်ပွဲမကျင်းပနိုင်ရမှာလဲကျွန်တော်တို့ဒေသမှာကျွန်မဆိုအစတော့အကြမ်းရမှာပြိုင်နေပေါ့နော်အကြမ်းရမှာ2010မှာပြိုင်နေအဲ့တော့2010မှာအဲ့မှာကျွန်တော်တို့ကျင်းပနိုင်တဲ့လောက်ကိုကျင်းပတယ်ရတဲ့လောက်ပေါ့နော်မဲပေးတဲ့လူကြီးဆိုကျွန်တော်တို့800လောက်ပဲရှိတယ်သို့တော့အဲ့ဒီနယ်မြေအတွက်ကျွန်တော်တို့ကိုယ်စလဲရတဲ့အတွက်အဲ့ဒေသဖွံ့ဖြိုးတိုးတက်ဖို့ကျွန်တော်တို့လုပ်ပေးနိုင်တယ်လို့ကျောင်းတွေစာသင်ကျောင်းတွေတခြားကိစ္စရပ်တွေလည်းကျွန်တော်တို့လုပ်ပေးနိုင်တယ်ပေါ့နော်အဲ့တော့အခုရခိုင်မှာအဓိကအဖြစ်မြို့နယ်ကိုမျိုးနယ်လုံးတော်မှာလုံးကြီးမကျင်းပဘူးဆိုတော့ဒါတော့မဖြစ်သင့်ဘူးလို့ကျွန်မပြောချင်ပါတယ်ဒါကတော့ဥပဒေနဲ့လည်းမညီဘူးလို့ကျွန်မပြောချင်တယ်ဥပဒေအရဆိုလို့ရှိရင်ကျွန်တော်တို့မလုံခြုံတဲ့နေရာပြီးလို့ရှိရင်ကျွန်တော်တို့တကယ်ကိုအခုအဲသဘောရခိုင်မှာတိုက်ပွဲဖြစ်နေဆိုအဲ့တိုက်ပွဲတကယ်ကိုစိုးနေတဲ့နေရာပေါ့နော်အုတ်ချုပ်ရေးမရှိတဲ့နေရာပေါ့မလုံနိုင်တဲ့နေရာသို့မဟုတ်လူမရှိတော့တဲ့နေရာပေါ့တိုက်ပွဲတွေကြောင့်ကျွန်မတို့ကအဲဒီ IDP တွေအကုန်လုံးမြို့ပေါ်ရွှေ့သွားမှအဲ့ဒီမှာလူမရှိတော့ပြင်းမဲ့လူမရှိတော့ဘူးပြီးလို့ရှိရင်ဒီတရားဥပဒေစိုးအတွက်အုတ်ချုပ်မှုအဲရန်တရားတွေမရှိတော့ဘူးဆိုမှကျမတို့ကအဲရွှေ့ရမှာဖြစ်ပါတယ်เนาะအခုတော့
ီကိုမျိုးနဲ့စလုံးကအုပ်ချုပ်မှုရန်တရားတွေလည်းရှိအောင်ပဲတရားဥပဒေစိုးမိုးမှုရှိတဲ့နေရာတွေလည်းအများကြီးရှိမယ်လို့ကျွန်မယူဆပါတယ်ရှင်ဟုတ်ကဲ့ပါရှင်အဲ့ဆိုရင်ဆရာမ तू ကဒါရွှေ့မယ်ဆိုလို့ရှိရင်နောက်ထပ်အချင်းအပိုင်းအချင်းနောက်တစ်ခုမှာတော့ပြန်ပြီးတော့ကျင်းပပေးရမယ်ဆိုတဲ့အဓိပ္ပာယ်ပေါ့ဆရာမကဲနောက်တစ်ခါကျမတို့ကသူကကျင်းပနိုင်တဲ့အချိန်မှာပြန်ကျင်းပပေးနိုင်ပါတယ်ဒါပေမဲ့အဲ့ဒါလဲကျမတို့ကအဓိကဆုံးဖြတ်ရမှာတော့ခုနပြောသလိုပေါ့နော် UEC ရပါဒါပေမဲ့လက်ရှိအနေထားမှာတော့ UEC ကတော့သူတခုတည်းဆုံးဖြတ်မှာမဟုတ်ဘူးကျမတို့အဲတက်မတော်ဘက်ရဲ့နောက်မှာအစိုးရရဲ့ပေါင်းပြီးဆုံးဖြတ်တာပဲဖြစ်မယ်အဲ့ဒီအပေါ်မှာတော့ကျမစိုးရိမ်မိပါတယ်ဒါပေမဲ့လက်ရှိအခြေအနေမှာလဲကျမအမြင်ကတော့ဒီတမြို့နယ်လုံးမဟုတ်ပဲနဲ့အဲ့မြို့နယ်မှာရှိတဲ့ကျမတို့ကြေးရွာတွေပေါ့နော်နောက်မြို့ပေါ်တွေကျမတို့ကဘလို့မှအဲ့မှာတိုက်ပွဲမဖြစ်တဲ့နေရာဆိုကျမတို့ဘဲရွေးချယ်ခွင့်ပေးရမှာဖြစ်ပါတယ်ကျမတို့မဲပေးခွင့်ပေးရမှာဖြစ်ပါတယ်အဲ့လိုလေးတော့ကျမတို့လုံနိုင်မယ်လို့မြင်ပါတယ်ရှင်တမြို့နယ်လုံးလုံးကြီးဒီကိုမြို့နယ်စလုံးကတော့တိုက်ပွဲတွေဖြစ်နေတယ်လို့ကျမအဲ့လိုတော့အဲဘလို့မှကျမရခိုင်မှာမနေပဲပေးမဲ့ပေါ့နော်ကျမရခမန်းချက်အရာတော့မှအဲ့လိုအဲကျမတို့မြင်ပါတယ်ရှင်ဟုတ်ကဲ့ပါဆရာမအဲ့ဆိုလို့ရှိရင် तू ကဒီတိုက်ပွဲဖြစ်ပေါ်တဲ့ဒီမြို့ပြင်မှာပေါ့နော်ကြေးရွာတွေမှာမဟုတ်ပင်နဲ့ဒီမြို့ပေါ်ဒေသဆိုရင်ရွှေကောက်ပြီးတော့ကျင်းပပေးတဲ့နဲ့သူ့ရဲ့အခြေအနေကိုလိုက်ပြီးတော့ကျင်းပပေးတဲ့လို့ဆရာမပြောပါတယ်ဆိုတော့ဒီအခုကျတော့ဒီတမျိုးနေလုံးကိုမကျင်းပလိုက်ဘူးဆိုတော့အဲ့မှာရှိတဲ့မေးစံနာချင်းတွေကသူတို့မေးပေးခွင့်သူတို့ရဲ့မေးပေးပိုင်ခွင့်အခွင့်အရေးကိုဆုံးချုံတော့ရတာပဲမဟုတ်ပါလားဆရာမဟုတ်ပါတယ်မေးပေးပိုင်ခွင့်ရတမျိုးနေလုံးမကျင်းပဘူးဆိုရင်လုံးလုံးဆုံးရှုံးသွားသလိုကျမတို့ပြည်သူတွေရရှိတဲ့အခွင့်အရေးထဲမှာနိုင်ငံသားတိုင်းကမဲပေးပိုင်ခွင့်ရွေးချယ်ခံပိုင်ခွင့်ပေါ့နော်ဒီနှစ်ခုစလုံးဆုံးရှုံးသွားတာဖြစ်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါအခုဒီလိုမျိုးဒီရွေးကောက်ပွဲဟိုနင်းတဲ့အခါမှာပေါ့နော်နင်းတဲ့အခါမှာ UEC ရဒီလိုမျိုးတမျိုးနေလုံးကိုမကျင်းပနိုင်တာ၉မျိုးဆိုပြီးထုတ်လိုက်တယ်နောက်ထပ်ဒီတခြားရခိုင်ပြည်နယ်တောင်ပိုင်းမှာလည်းမကျင်းပနိုင်တဲ့ခြေရော်အုပ်စုတွေက100ကျော်နင်းပါရှိရပေါ့နော်ဆိုတော့အဲ့ဒီဒေသတွေမှာပဲတခြားဒီရခိုင်ပါတီတွေနောက်ထပ်တခြားသောပါတီတွေကမင်းဆန္ဒဟိုလွတ်တော်ကိုယ်စားလှယ်လောင်းနေရမင်းဆွေနေရတယ်လည်းရှိနေပါပြီဒါပေမဲ့သူတို့ဟာအခုရွေးကောက်ပွဲမရှိတော့ဘူးဆိုတော့သူတို့ရဲ့မင်းဆွေစီယုံရင်းနေရလေဒါအလဟသဖြစ်သွားတယ်ပေါ့နော်ဒါပြီးလို့ရှိရင်ဒီပြည်သူတွေမေးပေးခြင်းနဲ့ပြည်သူတွေကလေမေးပေးခွင့်ဆုံးရှုံးခဲ့ရတယ်ဆိုတော့ပုံစံမျိုးဖြစ်လာပါတယ်ရှင်ဆိုတော့အဲ့ဒါနဲ့တလက်ဆက်တယ်ပေါ့နော်ဒီဒေါ်ရွေးဘူးကိုပဲမေးခြင်းပါတယ်ဒီပြည်သူတွေရဲ့အတွက်အဓိကဥတည်ပြီးတော့မေးခြင်းတာပါဒီ2015တုန်းကဆိုလို့ရှိရင်လေအခုနောက်တော့ဆီယမ်မပြောသလိုပဲဒီဟိုကချင်မှာဆိုလို့ရှိရင်လေဒီလုံချုံရဲ့အကြောင်းပြချက်နဲ့ပဲဒီဟိုကျွေးရအုပ်စုတွေမှာရွေးကောက်ဝယ်မကျင်းပနိုင်ခဲ့တာရှိပါတယ်ပေါ့ဆိုတော့အဲ့ဒီဒေသတွေမှာဒီရွေးကောက်ဝယ်လွန်ကာလပေါ့နော်နောက်ပိုင်းမှာဆိုလို့ရှိရင်အဲ့ဒီဒေသတွေမှာစီမံခန့်ခွဲမှုတွေဘလို့ဖြစ်သွားလဲဘေးအစိုးရအဓိကစီမံခန့်ခွဲသလဲပေါ့နော်အဲ့ဒီဒေသမှာရှိတဲ့ပြည်သူတွေရဲ့အခြေအနေကရောဘလို့ဖြစ်သွားသလဲပေါ့အခု2015မှာတော့ကျမတို့ဒေသတွေမှာပေါ့နော်ဒီရွေးကောက်ပွဲမကျင်းပတဲ့နေရာကများသောအဖြစ်ကျမတို့တိုက်ပွဲဖြစ်တဲ့နေရာတွေနောက်မှ KAE ထိန်းချုပ် area တွေမှာဖြစ်ပါတယ်ရှင်။အဲ့ဒေသတွေမှာတော့ကျမတို့ကအစိုးရအုပ်ချုပ်မှုရန်တရားလည်းမရှိတာများပါတယ်။ဒီရှိတယ်ဆိုရင်လည်းကျမတို့အကြမ်းရမြို့နယ်ဆိုလည်းဒီကျမတို့မဲပေးနိုင်တဲ့နေရာတွေကဒီအစိုးရအုပ်ချုပ်ရေးနဲ့ကျမတို့ဒီ yes ခန့်တို့ဘာလို့ပေါ့နော်တတ်တို့ရှိတဲ့နေမြေတလျှောက်မှာပဲကျမတို့ရွေးချယ်ဟောပေါ့မဲပေးတဲ့မဲယုံကြီးကျမတို့အဲရှိတယ်ပေါ့နော်အဲ့တော့ကျမတို့ကဒီလူဥယေတော့အင်မတန်နဲပါတယ်ဒါပေမဲ့ဒီမကျင်းပတဲ့ဘက်မှာလဲလူဥယေကျမတို့ပြည်သူတွေအများကြီးရှိတယ်အဲ့ဘက်မှာကျတော့တို့ကမဲပေးခွင့်မရှိတဲ့အပြင်တို့ဒေသရဲ့အတန်နေပေါ့နော်တို့ကဘာရီတင်ပြချင်လဲဆိုတာလဲကျမတို့ဒါတွေဆောင်ရွက်ပေးခွင့်မရှိဘူးပေါ့နော်ဒါပေမဲ့2015အဲထို့တူ2010တုန်းကကျမအကျန်းရံဥပမာပြမယ်ဆိုအကျန်းရံမှာလည်းကျမတို့ကဒီကျမတို့ဟိုဘက်တချမ်းပေါ့နော်မဲမပေးနိုင်တဲ့ချမ်းဘက်မှာဆိုပြည်သူတွေအများရှိတာပါအဲ့တော့ကျမတို့ကတော့ဘာပဲပြောပြောကျမတို့အဲ့မှာကိုယ်စလဲဖြစ်တဲ့အခါကျတော့ကျမတို့ကအဲ့ဒီမဲမပေးတဲ့အချမ်းကိုလည်းကျမတို့ထက်သွင်းစဉ်းစားပါတယ်ဒီပြည်နယ်ဘက်ကနေမှသူတို့ဘက်မှာလက်စင်မီးမရှိဘူးဒီဆိုလာမီးတွေပေးတယ်ဟိုဘက်ချမ်းမှာမပေးဘူးဆိုကျမကပြည်တော်စုမှာဟိုဘက်ချမ်းအတွက်ပါကျမပြန်တော့ပေးတယ်ပေါ့နော်ရအောင်ကျမတို့ပို့ပေးတယ်ပေါ့နော်သူတို့ဘက်ကလည်းအခွင့်အရေးတွေဆုံးရှုံးမှာဖြစ်တဲ့အတွက်ဒါတော့မှကျမတို့ကဒါတွားနိုင်တဲ့ညာပဲကျမတို့ကလုတ်ပေးနိုင်ပါနိုင်တာပါတခြားမတွားနိုင်တဲ့ညာဆိုလုံးဝကျမတို့မလုတ်ပေးနိုင်ဘူးပေါ့နော်အခါကျတော့ပြည်သူတွေအတွက်ကကျမတို့တော်တော်လေးကျမတို့ဒီ budget ခွဲဝေရေးမှလည်းကျမတို့မပြောပေးနိုင်ဘူးနောက်မှတခြားသူတို့ကြောင်းနေ
lane tada ri le ba ma ma lou pei nen de di ni tat ti ma phon phyo bu a lo ma phon phyo ma to tet de a kha ja de ai ni ya ri ya a mye dan chuma lo ma ngain chat net de ta ri a phit jaw ni ya da bo no a lo myo phit de a lo chuma lo a lo di a khu kachin pi ne ma na 2015 ma le me pe de ni ya ri ya do di a chou ye yan ni ya ri shi de ni ya ri lauk pe chuma lo pe khwin che de a ni tha shi ba ba de she hok ka ba So the Akuna Nwadi Siama Dore Bujoda and Sasabirovano through a jar or Kachimini Majaro Kia in Tinshon Nimedeo, Diga Yuga Bill Sulvia Usarbono. So Rakan Pini Majaro, the Rakan Pini Majuga with Majimba Bill Solution, eight number and Palumio, Suya Pong and Chilan and this route, Sia Kang and Chella Swinny Biba. Oh, the Kuna Siama Sunny the Lobono, the Kashimaro, Kio, the Tinshon Nimiga, Chinere. Now we know the IDB the Galley, the Senator Kalama, again, Senator Janet, you know, Thorny Nigerbo. And let's see, Yakaima Jaro, General Rodi, Yakaito, ye, Tinchong Nim, Yagale, Chine, Lubjolu Yabare. Bajong Leso, the show Yanya, so I Yanya Wuma, Yeti Uso Yamude, who Munit or Domyama, Nukra Jare, now the Yazi, Yedu Male, the Yakaito, ye, the Cementare. ตัวเนี่ยดิโอ้อานาบายอภิปรเนาะไอ้တော့ไอ้หนูမျိုးหาတွေมาတချို့မျိုးနဲ့တွေมาဆိုไอ้အဲ့ဒါမျိုးတွေလဲအသက်ဝင်နေတယ်ဆိုတာမျိုးတွေကိုလဲကျွန်တော်တို့ဒီจาตีနေရတာဗောလေနောက်လူမှုစာမျက်နှာတွေကတော့အဲ့တော့ဒီအစိုးရရဲ့ဒီဟိုဟာဗောဟိုဒီရွက်ကပွဲမကျင်ရတဲ့ပါရတဲ့အကြောင်းရင်းကတော့လုံချုံရေးကိုတော့အကြောင်းပြတယ်ဒါပေမဲ့တကယ်တမ်းပြောရင်တော့ဒီလုံချုံရေးကဒီခုနဆွေးနွေးကြတယ်လို့ပါပ
nia kwet ja be phit ni da phit de ai lo di aso ya ye di hwa bo di lwet taw ye khan ngai da mimmi go de naw ma so yin di yakai tet taw ye control area lo myo ni mye twe ga le po a kaung la me tbo shi la nai de lo chanaw ga raw ho tong tat mi da bo ဟုတ်ကဲ့ပါဆရာဆိုတော့ဒီလိုမျိုးရွေးကောက်ပွဲမကျင်းပတဲ့နေရာမှာဒီ UEC ကဒီလိုမျိုးဆုံးဖြတ်ချက်ထုတ်လိုက်တဲ့အပေါ်မှာပေါ့နော်ဒီရခိုင်ပြည်နယ်ရဲ့အခင်းချင်းမှာဆိုလို့ရှိရင်ဒီရခိုင်တပ်တော် American Army ကသူ့ရဲ့ထိန်းချုပ်နေမြေတွေသူ့ရဲ့ authority ကလေဒါအသက်ဝင်နေတယ်တစ်စိတ်တစ်ပိုင်းအသက်ဝင်နေပြီဆိုတဲ့အနေအထားရှိပါတယ်ဆိုတော့ဒါသူ့ရဲ့ control out ကိုပေါ်ရောက်သွားနိုင်တယ်ဆိုတော့ယူဆချက်ပေါ့နော်ဒါဆရာခိုင်ကောင်းကပြောတော့တာပါအဲ့ဒီပုံမှာပတ်သက်ပြီးတော့ဒီဆရာအောင်မိုးဆိုတော့ဘယ်လိုမျိုးဗာများချစ်ဆွက်ပြီးပြောချင်ပါသလဲရှင်ဟိုကျွန်တော်လေးမကြာခဏဟိုဟာပေါ့ဒီအမေးဖြေတဲ့ interview တွေလုပ်ပါတယ်လုံတိုင်းမှာကျွန်တော်အမြင်ကိုအပြည့်အစုံပြောလို့ရှိပါတယ်အဲ့ဒါကဒီတတိုင်းပြည်လုံးမှာအပြစ်ကရစဲကိုချိန်ညာတယ်ဘာကြောင့်ရခိုင်မှာမဖြစ်တာလဲကျွန်တော်ရွေးကောက်ပွဲလည်းလုပ်ကြရတော့မယ်အပြစ်ခရစေးကိုလှုပ်ဖို့ဒီအစိုးရအနေနဲ့ရောတမတော်အနေနဲ့ရောဒီအပြစ်ခရစေးကိုလှုပ်ဖို့ကိစ္စကိုစူးစမ်းဆောင်ရွက်ပါလှုပ်စေခြင်းနဲ့ဆိုတော့ကျွန်တော်အမြဲတမ်းပဲเนาะမကြာခဏလာမှုပါအမြဲတမ်းလို့ကျွန်တော်ပြောပါတယ်ဆိုတော့အခုအကျိုးဆက်ကအကျဉ်းသေးတာကတော့အပြစ်ခရစေးမလုပ်ခဲ့လို့ဖြစ်တဲ့ပြဿနာเนาะလက်တွေ့မှာကရခိုင်ပြည်သူတွေလည်းပဲအတော်ကိုဒုက္ခရောက်နေခုနကကိုခိုင်ကောင်းဆန်တို့ပြောကြကြရာဆိုရင်တော့ဒုက္ခတယ်နှစ်သိန်းခွဲလောက်ရှိနေပြီเนาะနှုတ်တော့ရင်နှစ်သိန်းခွဲလောက်ရှိနေပြီတော်တော်လေးလဲဟိုဟိုဒုက္ခများနေရတပြိုင်တည်းတည်းမှာရခိုင်ပြည်နယ်ကဟိုတကယ်တမ်းကျချမ်းသာတဲ့ပြည်နယ်မဟုတ်ဟောဟိုဒဇုံတရားဖက်ဖက်ကဟိုဒဇုံတရားနောက်ကျနေတဲ့အခြေအနေမှာရှိတယ်အဲ့လိုအနေထားမျိုးမှာအပြစ်ခတ်တာရက်ကိုရရမှာဖြစ်တယ်စစ်ရစဲလုတ်ကိုလုတ်ရမှာဖြစ်တယ်အဲ့ဒါဒီဟိုဒီနေ့ဟိုတက်မတော်မှာလဲတာဝန်ရှိတယ်ဒီနေ့ဒီပြည်အောင်စုအစိုးရမှာလည်းတာဝန်ရှိတယ်။တပြိုင်တည်းတည်းမှာပြည်အောင်စုညီညာရေးညီလာခံဆိုပြီးတော့အဖွဲ့အစည်းတွေအကုန်လုံးနဲ့တွေ့ဆုံဆွေးနွေးနေကြတာပဲ။နော်ဒါဟိုတရုတ်ဆွေးနွေးရေးမှာဆွေးနွေးတယ်။ဒီမှာဆွေးနွေးပွဲတွေပြီးသွားတဲ့အခါကျတော့လည်းပဲတက်ဆိုင်ရာအဖွဲ့အစည်းတွေနဲ့အခါအားတော်တော်တွေ့ပြီးတော့ညှိနှိုင်းနေကြတယ်။ဘာကြောင့်အေအေနဲ့ဘာကြောင့်ရခိုင်မှာရှိတဲ့ဒီလက်နက်ကန်အဖွဲ့အစည်းနဲ့သူတို့မညှိနှိုင်းမနှိုင်းနိုင်ရတာလဲ။နော်အဲဒီရေကောက်ပွဲကာလအတွက်ကိုကျွန်တော်တို့စစ်ကိုရက်ဆဲဖို့လိုအပ်တယ်ဆိုလို့ရှိရင်လည်းပဲတက်ဆိုင်ရာလက်နက်ကန်အဖွဲ့အစည်းတွေကသဘောမတူနေပါမလားသဘောမတူတဲ့အခြေအနေရောရှိမလားအဲဒီလိုဘာကြောင့်မကြိုးစားခဲ့ကြရတယ်ပေါ့ရောဘက်တီတီက
ကျွန်တော်တို့အဲ့အမျိုးကိုဟိုကျွန်တော်ပြောချင်တယ်အဓိကကတော့ကျွန်တော်တို့တိုင်းပြည်မှာဖြစ်နေတဲ့ပြည်ရင်းစစ်ကိုရက်ကိုရက်ရမှာနော်ဒါကမီးစရာကိုမလိုတဲ့မင်းကိုရက်ကိုရက်ရမှာဟိုမရက်နိုင်အောင်ဘာတွေဖြစ်နေကြတာလဲရက်ဖို့ဘာကြောင့်မကြိုးစားကြတာလဲနော်ဂဏိအစိုးရရောဂဏိတက်မရောကျွန်တော်ဒီလိုပဲကျွန်တော်တော့ဟိုမေကွန်ထုတ်ချင်တယ်အဲ့ရရင်ကျွန်တော်တို့ဒီရွေးကောက်ပွဲကလည်းပဲဒီစတရားအဆင်ပြေမယ်နော်ဒီရွေးကောက်ပွဲတစ်စုံတရားအဆင်ပြေမယ်ဆိုရင်ခုနကျွန်တော်တင်ပြခဲ့တယ်ကျွန်တော်တိုင်းပြည်ကအခုဒီမိုစီရေးကိုသွားနေပါတယ်ဖက်ဒရယ်ပြည်ထောင်စုကိုသွားနေပါတယ်ဆိုတဲ့ဖြစ်စဉ်ကလည်းပဲဒီစုံတရားချောမွေ့မယ်အတောက်ကူဖြစ်မှာပေါ့နော်ဆိုတော့ဒီရွေးကောက်ပွဲအတွက်တင်ပြစ်ခတ်ရတာမဟုတ်ပဲနဲ့နော်ကျွန်တော်တို့တိုင်းပြည်ရဲ့ဒီမိုစီရေးအတွက်ကျွန်တော်တိုင်းပြည်ရဲ့ဒီဖရဘီအောင်စုတိဆောက်ရေးအတွက်ဒီကိစ္စကလုတ်ကိုလောရမယ်ကိစ္စနောက်ဒီရွေးကောက်ပွဲဆိုတော့လေအရန်အရေးကြီးတယ်ဆိုတာလူတိုင်းသိတယ်အကုန်သိတယ်ကနေ့အာနာပိုင်နေလည်းသိတယ်နောက်ကနေ့လက်လက်ကဖွဲ့လည်းသိမှာပဲဆိုတော့ဒီလိုအခြေအနေမျိုးမှာအပြစ်ခတ်ရအောင်ကြိုးစားခဲ့တဲ့သို့တော်လည်းပဲအဲ့ဒီအခြေအနေကအခုလက်တွေ့မှာဖြစ်မလာဘူးပေါ့ဗျာဖြစ်မလာတဲ့အခါကျတော့ဖြစ်မလာတဲ့အလျောက်ကျွန်တော်ဒီမိုစီဖြစ်စဉ်ကိုထိခိုက်မှာပဲကနေ့ကျွန်တော်ဖယ်ရပီတော်စုတိဆောက်ရေးဆိုတဲ့ဖြစ်စဉ်ကိုလည်းငြိမ်းချမ်းရေးဖြစ်စဉ်ကိုလည်းထိခိုက်မှာပဲဆိုအဲ့ဒံကိုဘယ်သူတွေခံရမှာလဲခင်ဗျားတို့ကျွန်တော်တို့ပဲခံရမှာကျွန်တော်တို့ပြည်သူတွေပဲခံရမှာရခိုင်မှာဆိုရခိုင်ပြည်သူတွေခံရမှာလေရခိုင်ပြည်သူတွေခံရတာလည်းပဲရခိုင်ပြည်သူတွေခံရတာမဟုတ်ဘူးရခိုင်ပြည်နယ်ထဲမှာနေထိုင်တဲ့သူတွေအကုန်လုံးခံရမှာအဲ့ဒါရဲ့သက်ရောက်မှုကကျွန်တော်တို့တိုင်းပြည်ပေါ်မှာလည်းရှိမှာဆိုတာကြဒါကဒါရခိုင်ပြည်နယ်တစ်ခုတည်းတယ်လေဒါကျွန်တော်ရခိုင်ကို focus လုပ်နေလို့တခြားဒေသတွေမှာလည်းအပြစ်ခတ်ရက်ဆက်ထားရတာပြောတယ်တိုက်ခိုက်နေတာအများတမ်းပဲနော်ဟိုရှမ်းမှာဆိုရင်လည်းအဲ့လိုပဲဟိုရှမ်းပြည်ဟိုအရှိတ်ဘက်မှာဆိုလို့ရှင်ကချင်ဘက်မှာလည်းရှိမှာပဲကျွန်တော်တို့ကရင်ပြည်နယ်ဘက်မှာလည်းရှိမှာပဲအဲ့ဓာတွေကဒီဥစ္စာတွေကကျွန်တော်ရက်ဖို့ကဟိုကျွန်တော်တကယ်ကိုအချိန်တန်ကျွန်တော်တိုင်းပြည်ကလည်းအရန်ကိုနောက်ကျတာအကုန်လုံးသိတယ်ဆိုတော့အဲ့အခြေအနေတွေကိုကျွန်တော်တို့ကမထိန်သိမ်းနိုင်ပဲမထိန်သိမ်းနိုင်ဘူးဒီကြားထဲမှာကျွန်တော်အခုရွေးကောက်ပွဲဖြစ်စဉ်ပေါ်လာတယ်ရွေးကောက်ပွဲဖြစ်စဉ်မှာလည်းပဲလက်တွေ့ကြတော့ကျွန်တော်တို့တပြည်နယ်လုံးမှာပြည်နယ်၃ဘုံ၂ဘုံတော့ကရွေးကောက်ပွဲမလုပ်နိုင်ဘူးနော်ရွေးကောက်ပွဲလုပ်နိုင်တဲ့ကျန်တဲ့၃ဘုံ၂ဘုံတော့ကလည်းပဲအပြည့်အဝလုပ်နိုင်တာမဟုတ်ဘူးဆိုတော့ဒီဒီမိုကရေစီဖြစ်စဉ်ဒီရွေးကောက်ပွဲဖြစ်စဉ်ကိုဘယ်သူကဒီမိုကရေစီဖြစ်စဉ်မှာလို့ပြောမလဲဘယ်သူကအတိမတ်ပြုမလဲဆိုတော့အဲ့ဒီဒဏ်တွေကိုတကယ်ခံရမှာတော့ကျွန်တော်အဓိကပြောချင်တာကကျွန်တော်တို့တိုင်းပြည်ခံရမယ်ကျွန်တော်တို့ပြည်သူတွေခံရမယ်ဆိုတဲ့အခါကျတော့โอเคဘာပဲဖြစ်ဖြစ်အခုတော့ဟုတ်ပြီလောက်ကြပြီဆိုတဲ့အခါမှာတော့အခုကြံခဲ့တဲ့မြို့နယ်တွေကိုတော့အများဆုံးပြန်လုပ်ပေးနိုင်ဖို့မပြောင်းရွေးကောက်ပွဲကော်မရှင်အဖြစ်ဖြစ်အစိုးရဖြစ်ဖြစ်ဒါစီစဉ်သင့်တယ်လို့ကျွန်တော်တင်တယ်ဒီ၄၅မြို့နယ်လုပ်ပြီးတော့ကြံတဲ့မြို့တွေကိုဒီတိုင်းနောက်၄၅နဲ့ပြစ်ထားလို့ကတော့မဖြစ်နိုင်ဘူးလို့ကျွန်တော်ယူဆရတယ်။တပြိုင်တည်းထဲမှာနောက်ဆက်တဲ့အကျိုးဆက်ဖြစ်လာမယ့်ကိစ္စတွေ။ခုနဟိုဒီ AA ပေါ့နော်ရခိုင်တပ်မတော်ဆိုတာလည်းရှိနေတယ်။ရခိုင်ပြည်သူရဲ့ဒုက္ခအကြီးအကျယ်ရောက်နေတယ်။ရွေးကောက်ပွဲလည်းမလုပ်ဘူး။ဆိုရင်နောက်ထပ်ဖြစ်လာမယ့်နိုင်ငံရေးအကျိုးဆက်ပေါ့နော်။နိုင်ငံရေးအဆက်အသွယ်ကိုလည်းဘယ်လိုဖြေရှင်းကြမလဲဆိုတာတော့ဟိုတည်တည်ချာချာပြင်ဆင်ထားဖို့တော့လိုမယ်လို့ကျွန်တော်အနေနဲ့ကျွန်တော်တင်ပြခြင်းပါဟုတ်ကဲ့ပါအဲ့ဆိုရင်ခုနကဆရာမိုးစောပြောသွားတာလေပေါ့နော်ဒါတကယ်အဓိကသူ့ရဲ့ရှင်းမြင်ကဒီအပိခက်ရက်စင်းမှုမလုပ်ခဲ့ဘူးဒီအစိုးရဘက်ကတခြားအဖွဲ့အစည်းတွေနဲ့အစိုးရဟိုညီချင်းရင်းညီလာခံလုပ်တယ်ဒီအချိန်မှာဒီရခိုင်တပ်တော်ကိုကြတော့ဒီလက်မှတ်ထိုးဖို့ပေါ့နော်အပိခက်လက်မှတ်ထိုးဖို့ဖိတ်ခေါ်ခဲ့ဘူးဆိုရင်ဟာမှလေအရင်ခံပြီးတော့ဒီပြဿနာလေးစင်ပေါ်စစ်ပေါ်ဖြစ်လာရဲ့လို့ယူဆရပါတယ်ဆိုအဲ့ဟာနဲ့ပတ်သက်ပြီးတော့ဗောနော်ခုနကတော့ပြောတော့လို့ဒီရခိုင်မှာဖြစ်တယ်ရွေးကောက်ပွဲမလုပ်ဘူးဒီမိုကရေစီစံနှုန်းတွေရောကျလာတယ်အဲ့ဟာဟာဆိုလို့ရှိရင်ရခိုင်ပြည်နယ်တစ်ခုလေးခံရမှာမဟုတ်ဘူးရခိုင်ပြည်နယ်တစ်ဆင့်ဒီတပြင်းတတိုင်းငယ်လုံးကိုခံစားရမှာဖြစ်တယ်လို့ပြောပါတယ်ရှင်ဆိုတော့ဒီတပတ်မှာလည်းဘယ်လိုမျိုးရှိတယ်ဆိုတော့ရခိုင်ဘက်မှာကျတော့တကယ့်ကိုလူခွင့်ရင်ချိုးဖောက်ခံရတာလေးရှိတယ်ဒီတည်ရမောင်ချခံထားတာလေးရှိတယ်ဗောနော်ဒီဟာကိုဒီပြည်နယ်အစိုးရပြည်ထောင်စုအစိုးရလေလုံလောက်တဲ့ကိုယူဆိုင်မှုမပေးဘူးဆိုပြီးတော့ဒီရခိုင်တွေအတွက်ပြည်ထောင်စုကဟုတ်ကောဟုတ်ရဲ့လားဆိုရင်တန်တရာတွေကရခိုင်ပြည်သူတွေပြည်သူလူထုတွေကြားထဲမှာတကယ့်ကိုကြည်ကြည်လောင်ကြီးထွက်နေပါတယ်ဆိုတော့ဒါကြောင့်မို့လို့ဒီမှာပြည်သူတွေကိုယ်တိုင်ကယုံယုံကြည်ကြည်နဲ့ပေးတဲ့မဲတပြားတကယ့်အရေးကြီးပါတယ်ဒီနေရာမှာဒါပေမဲ့အခုကျတော့ဒီရခိုင်ပြည်သူလူထုကပေးတဲ့မဲက
main เนี่ย pop out ละเมอซูยะဖြစ်မယ်မဟုတ်ဘူးလို့ယူဆရတယ်ပေါ့နော်ဒါအများစုကကြတော့ဒီဆိုတော့အဲ့နေရာမှာရခိုင်ပြည်သူလူထုကဒီရွေးကောက်ပွဲကြီးကိုယုံကြည်မှုပေးနိုင်ပါတော့မလားပြီးလို့ရှိရင်ဒီရွေးကောက်ပွဲကနေတဆင့်ပေါ်လာတဲ့အစိုးရကိုပေါ့နော်သူတို့ဘယ်လောက်ထိယုံကြည်မှုပေးနိုင်မလဲအဲ့အစိုးရကရောသူ့ရဲ့ legitimacy ပေါ့နော်တရားနိုင်ငံကြားမှုကရောဘယ်လောက်တိုင်းတာရှိနိုင်မလဲဆိုတော့လေဆရာအမိုးစောဟိုတစ်ချက်တော့ဆက်ပြီးတော့သုံးသပ်ပေးပါမရှင့်ခုနကျွန်တော်တင်ပြရတာအဲ့ဒါပါပဲကျွန်တော်ရွေးကောက်ပွဲရဲ့ credibility ပေါ့ရွေးကောက်ပွဲဖြစ်စဉ်ရဲ့ credibility ကရခိုင်မှာမလုံနိုင်လို့ရခိုင်တစ်ခုလည်းကြာတာမဟုတ်တပြည်လုံးမှာကြာနောက်ကျွန်တော်တို့တိုင်းပြည်မှာအခုဖြစ်နေတာအခုရခိုင်ပြဿနာကတော်တော်ကြီးကြီးဖြစ်နေတာပြည်စစ်ဖြစ်နေတာအဲ့ဒီကိစ္စတည်းမဟုတ်ဘူးနောက်ကမ္ဘာကာယောဂါရှိနေတယ်တပြိုင်တည်းတည်းမှာနောက်ရခိုင်ပြည်တွေခံရတာနှစ်ထပ်ကွန်းခံရတာတစ်ခုကကာယောဂါတစ်ခုကစစ်အဲ့နှစ်ခုလုံးကိုခံရတာကနေ့ရန်ကုန်မှာရှိတဲ့လူတွေပြည်မမှာရှိတဲ့လူတွေဟာအတူတပြင်းရန်ကုန်တိုင်းပေါ့ဗျာကတ်ယောဂနော်ပြည်မမှာတော်များကတ်ယောဂဖြစ်တယ်ဟိုရခိုင်မှာရှိတဲ့လူတွေကဆင်းလဲဆင်းရဲသေးတယ်ကတ်ကလည်းကတ်ယောဂလည်းဖြစ်နေသေးတယ်တပြိုင်တည်းထဲမှာစစ်ကလည်းဖြစ်နေသေးတယ်နော်ရွေးကောက်ပွဲကလည်းအခုမလုပ်ပြန်တော့ဘူးဒီအချိန်တွေအကြောင်းစူရာတွေဖြစ်တဲ့အခါကျတော့အဲ့ဒါအဲ့ဒီဒဏ်တွေပါတိမ်ကျုံခံအဲ့ဒါကျွန်တော်အဓိကပြောချင်တာကတော့ဒီရွေးကောက်ပွဲနဲ့ပတ်သက်လို့ပေါ့နော်အကျွန်တော်လည်းနိုင်ငံရေးပါတီတခုပါအကျွန်တော်ပါတီရလည်းတက်နိုင်လည်းမြတ်ဒီရွေးကောက်ပွဲမှာဝင်ပြီးတော့ရှင်ပြိုင်မှာပါဆိုကျွန်တော်တို့ရှင်ပြိုင်ရချင်းရဲ့ကျွန်တော်ဟိုအဓိကရွေးချက်ကလည်းပြည်သူတွေတကယ်ခံစားနေရတဲ့အခြေအနေကိုတင်ဟပ်ပြီးပြောချင်ဆိုချင်လို့ဟိုတင်ပြချင်လို့ဆိုတဲ့အခြေအနေတက်ကျွန်တော်မပို့ပါဘူးဟိုဒါပေမဲ့ကျွန်တော်အဓိကစိုးရိမ်တာကကျွန်တော်တို့တိုင်းပြည်ရဲ့ကနေ့နိုင်ငံရေးဖြစ်စဉ်ပေါ့ဗျာဒီမိုကရေစီဖြစ်စဉ်အဲ့ဒါကိုထိခိုက်မှာကျွန်တော်အယံကြောက်တယ်ကျွန်တော်တိုင်းပြည်ကဟိုဒီဒီမိုကရေစီကခန့်နှုတ်မှုရယ်နော်ခန့်နှုတ်မှုပေါ့ဒီမိုကရေစီလို့တော့ပြောလို့မရသေးဘူးဒါအားလုံးသိပါတယ်အဲ့ဒီအခြေအနေကြီးမှာဒါမျိုးတွေဖြစ်တဲ့အခါကျတော့ဒီကျွန်တော်တိုင်းပြည်ကနိုင်ငံရေးအချက်အလက်တစ်ခုကိုနိုင်ငံရေးအချက်အလက်တစ်ခုကိုစိုက်သွားနိုင်တဲ့အနေအထားအများကြီးရှိနေတယ်အဲ့ဒီအခြေအနေတွေအများကြီးရှိနေတယ်လို့အဲ့ဒီအတွက်တော့ကျွန်တော်စိုးရိမ်မှုရယ်လို့ကျွန်တော်ပြောချင်ပါတယ်ဗျဟုတ်ကဲ့ပါဆိုတော့ဒီအစိုးရရဲ့သူကပေါ်လာတဲ့အစိုးရပေါ့နော်ဒီရွေးကောက်ပွဲမကျင်းပနိုင်တဲ့နေရာတွေမှာပေါ်လာမဲ့အစိုးရရဲ့ပြီးတော့ဒီရွေးကောက်ပွဲရဲ့ပုံမှာပေါ့နော်ဒီနိုင်ငံလုံးအတိုင်းအတာနဲ့သူဟာ credit ကျလာနိုင်တယ်ဆိုတာဆရာသုံးသပ်သွားတာဖြစ်ပါတယ်ဆိုတော့နောက်တစ်ခုဒီအရက်ဖက်လူမှုအပွဲအစည်းရဲ့နဲ့ပတ်သက်ပြီးတော့ဆရာဦးခိုင်ကောင်ဆယ်ကိုအမေးချင်ပါတယ်ရှင်အခုဆိုလို့ရှိရင်ပေါ့နော်ဒီအဲ့ရွေးကောက်ပွဲမကျင်းပနိုင်တဲ့ရခိုင်ပြည်နယ်မြောက်ပိုင်းအထက်ကပေါ့နော်အဲ့မြောက်ပိုင်းမှာပဲဆိုလို့ရှိရင်တိုက်ပွဲတွေကလည်းရှိနေသေးတယ်အဲ့ဒါစပစ်ရှောင်းတွေကလည်းအရင်များလာပြီးအရသာတည်ဆုံးမှုဆိုလို့ရှိရင်လည်းဒီ2018ဒီဇင်ဘာလောက်ကဒီနေ့ထိဆိုလို့ရှိရင်300နီးပါးရှိလာပြီပေါ့နော်ဒါအပြင်အင်တာနက်ကလည်းဖြတ်ခံထားရတယ်ဖောကြည့်မရဘူးထူးကြည့်ပဲရတယ်ပေါ့နော်နှစ်တစ်ဖက်မှာလည်းဘလို့ဖြစ်နေလဲဆိုတော့ဒီရခိုင်ပြည်နယ်နောက်ထပ်ဒီပလောဝဖက်ကောပေါ့နော်စားတော့ကုန်တို့ဒီ COVID-19 ကာကွယ်ရေး PC ရဲ့တင်သွင်းတဲ့အခါမှာစစ်ဆေးတာဂိတ်ပေးမဖြတ်တာစသဖြင့်ကြုံရင်ကြားနေရတဲ့အများကြီးရှိပါတယ်ဆိုတော့အဲ့ဒီဒေသမှာရှိရပြည်သူတွေဟာတကယ်တော့အခက်ခဲဆုံးဆိုတဲ့အနေအထားမှာမှအခက်ခဲဆုံးရှိနေတာပေါ့နော်ဆိုတော့ဒီနေရာမှာဒီလွတ်တော်ရွေးကောက်ပွဲမရှိတော့ဘူးဆိုတော့သူတို့ကိုကိုစားပြုတဲ့လွတ်တော်ကိုယ်စားလှယ်ရလည်းမရှိတော့ဘူးဆိုလို့ရှိရင်ဒီနေရာမှာ CSO တွေရဲ့အခန်းကဏ္ဍကလေးအရေးပါလာပါတယ်ဆိုတော့အဲ့ CSO တွေရှူတော့ရရောဟိုဆံဒါသူတို့ရဲ့ CSO ရဲ့အခန်းကဏ္ဍဘယ်လိုမျိုးဖြစ်လာနိုင်မလို့ဆရာထင်ပါတယ်ပြီးတော့နောက်ထပ်တခြား CSO တွေအနေနဲ့လောရကန်ရတဲ့အခါမှာရောဘယ်လိုအခက်ခဲတွေရှိလာနိုင်မလဲဆိုတဲ့ဟာကိုဆရာသုံးသပ်ပေးပါရှင်ဆရာခိုင်ကောင်းဆန်ကိုဒီမေးခွန်းကိုမေးချင်ပါတယ်ရှင်ဟုတ် CSO တွေရဲ့အခန်းကဏ္ဍကတော့တကယ်တမ်းပြောရင်ဒီသမရဦးသိန်းစိန်အစိုးရလက်ထက်ထက်ဒီနောက်ပိုင်းမှာပေါ့လေ NLD အစိုးရလက်ထက်မှာပို့ပြီးတော့ချက်တေးလာတာအကျဲ့တွေကိုကျွန်တော်တို့ကြုံရတယ်ပိတ်ပင်တားဆီးမှုတွေပေါ့အခုဒီဆေးရုံကိုအကြောက်ပြပြီးတော့မှကျွန်တော်တို့ဒီဟိုအရေးပေါ်ကူညီထောက်ပံ့တာတွေကအဆပေါ့နော်ဒါမှ CSO မှတာမဟုတ်ဘူးတခြားနိုင်ငံတကာအဖွဲ့အစည်းတွေကလည်းဒီလူသားချင်းစာနာမှုအကူအညီပေးဖို့ဒီကန့်သက်ထားတာတွေအများကြီးရှိတယ်ဟိုသူတို့စီမှာဖွံ့ဖြိုးချက်တွေတင်ရတယ်နောက်ပြီးရင်ဟိုဘေးရိခတ်တွေဆိုရင်တော့တော်လို့မရဘူးစသည်အပြင်ပေါ့အဲ့ဒီအပြင်ကိုခုနပြောသလိုဒီကိုဗစ်အကျက်တစ်ပေါ့ကိုဗစ်ကျစ်တဲ့ကာလမှာတင်ရခိုင်ကိုစီးဆင်းလာတဲ့ဒီကုံကားတွေပေါ့နော်ကုံစည်စီးဆင်းမှုတွေမှာဆိုရင်ကျွန်တော်တို့ဒီဟိုဂိတ်တွေမှာပေါ့လေဒီဂိတ်တွေမှာဒီစစ်ဆေးပြီးတော့မှဒီတိစစ်တွေဖောက်ပစ်တာတော့နောက်ပြီးတော့ဆေးလိုမျိုးဒီဆေးဝါးနောက်ပြီးတော့တခါဒီပေးလိုမျိုးဟာတွေဆိုရင်နေလုံရဲ့ဝန်ကြီးရဲ့ခွင့်ပြုချက်ပါမှဆေးဝါးတွေဆိုရင်လည်းအဲ့လိုမျိုးသိခွင့်ရမှာတော့ဘာလို့ဆိုတာမျိုးက
အောက်ချက်မှာတကယ်ကိုဆိုးသွားတဲ့အခြေအနေမျိုးပေါ့အဲ့တော့စီအက်ဆိုတွေကတော့ဘာတွေပြင်ဆင်ရထားသင့်လဲဆိုတော့ကျွန်တော်တို့ကဒီလွတ်တော်ကိုယ်စားလှယ်တွေမရှိဗေမဲ့လို့လေတစ်ဖက်မှာတော့ဒီပြည်သူတွေရဲ့အရေးအရာတွေပေါ့ဒီအောက်ချက်မှာဖြစ်နေတဲ့ပြည်သူတွေရဲ့လိုအပ်ချက်တွေကိုဟိုဖြစ်ဆွဲပေးတဲ့နေရာမှာဖြစ်တင်ပေးတဲ့နေရာတွေမှာတော့စီအက်ဆိုတွေအခက်ခံတာတွေအရေးကြီးပါတယ်သူ
တွေကဟိုတော့လို့ရတယ်ပေါ့တစ်ဖက်မှာတော့ဟိုတစ်ဖက်မှာလည်းဟိုပို့ဒေတာအတွက်ဆိုရဲကတော့တော်တဲ့နေရာမှာလည်းဒီကူညီပေးမှုပေါ်မှာလည်းအပြန်လဲရှိတ်ဆက်မှုတွေပေါ်နွတ်နေလိုက်ဟိုအားကောင်းမှုတွေတည်ဆောက်မှုတွေရှိနေကြတာလည်းတွေ့ရတယ်ဒါပေမဲ့လို့ဒီတကယ်တမ်းကဒီလွတ်တော်ရဲ့ပိုစလီတွေလိုမျိုးသူ့မှာတော့ဒီတရားဝင်ပြောဆိုတဲ့နေရာတော့မဟုတ်ဘူးပေါ့သူကတော့ဟို CSO ဆိုပေမဲ့ဟိုလွတ်တော်ကိုယ်စားလှယ်တွေလိုတရားဝင် legitimate အရာဟိုပြောရတဲ့ဟိုကိုစားပြုထားတဲ့အားတော့မဟုတ်ဘူးဒါပေမဲ့ပြည်သူကိုကိုစားပြုပြီးတော့လုပ်တဲ့အရက်ဘက်အဖွဲ့အစည်းတွေအနေနဲ့တော့လေသူတို့နိုင်ရာတွေကိုတော့လှုပ်ဆောင်လို့ရနိုင်တဲ့နည်းလမ်းတွေတော့ရှိပါတယ်ပေါ့ဟုတ်ကဲ့ပါဆရာဘလို့နည်းလမ်းတွေများရှိတယ်ဆိုတာတစ်ခုနှစ်ခုလောက်ဟို mention လုပ်ပြီးလို့ရနိုင်မလားရှင်ဥပမာပေါ့ဥပမာကျွန်တော်တို့ဒီစပွဲကာလတွေမှာဆိုရင်ဒီနိုင်ငံတကာအဖွဲ့အစည်းတွေကိုဟိုအကူအညီပေးတာတွေကိုပိတ်ပင်တာတွေရှိတယ်။ဟိုဒီဟိုပေါ့ပြည်နယ်ဆိုရခုပြုမတော်ရတာတွေရှိတယ်။ဒါမဲ့ကျွန်တော်တို့လိုဒီရဖက်ဖွဲ့စည်းတွေကြတော့ဒီအစိုးရစီမှာလည်းဖွင့်ပြချက်လည်းမယူဘူး။မိမိနည်းဟန်နဲ့အဲတော်ကြတာပေါ့။ဘာကြောင့်လဲဆိုတော့ဟိုဒေတာခံတွေဆိုတော့ဒီဒေတာတွေမှာတကယ်ဖြစ်နေတဲ့နီးလန်းတွေခြားတာပေါ့နော်။ဘလို့တော့ရင်တော့ဘလို့ပြေလို့ရမလဲဆိုတဲ့ဟာမျိုးဟိုအကူညီပေးတဲ့အပိုင်းတွေမှာဒါပြောတာပေါ့လေဟိုတချို့အတွေမှာကြတော့လေဥမာနိုင်ငံတကာအဖွဲ့အစည်းတွေကအာအကူညီပေးလို့မရတဲ့အရာတွေကိုဒီကျွန်တော်တို့ဟိုအရက်ဘက်အဖွဲ့အစည်းတွေကိုကူညီဟိုပေးတာပေါ့နော်ဟိုကူညီပေးပြီးတော့မှသူတို့ရဲ့လိုအပ်ချက်တွေနဲ့ကျွန်တော်တို့ကဒီမြေပြင်မှာဆင်းပြီးတော့အလုပ်လုပ်တဲ့အချိန်မှာဟိုတည်သူတွေရဲ့လိုအပ်ချက်တွေကိုဟိုစိတ်ဆက်ပေးတာပေါ့စိတ်ဆက်ပေးတဲ့နေရာတွေမျိုးတွေမှာကျွန်တော်တို့ရဖက်ဖွဲ့စီတွေကလှုပ်ဆောင်လို့ရတယ်ဆိုတဲ့အကြောင်းတော့ချင်တာပါ။เนาะ။ဟုတ်ကဲ့ပါဆိုတော့ဒီ CSO တွေကကြတော့တို့က data သဘောသဘောပါကိုလည်းသိရဲဆိုတော့တို့နဲ့ချိတ်ဆက်ပြီးတော့ပေါ့နော်။ဟိုလှုပ်ဆောင်လို့ရတယ်။ဒီနေရာမှာတကယ်တမ်းဆိုလို့ရှိရင်လွတ်တော်ကိုယ်စားလှယ်တွေရှိလို့ရှိရင်တော့ပို့ပြီးချိတ်ဆက်ပြီးလှုပ်ဆောင်ဖို့ပို့ပြီးအဆင်ပြေမှာပေါ့နော်။ဆိုတော့လွတ်တော်ကိုယ်စားလှယ်မရှိတဲ့နေရာတွေမှာဆိုရင်တော့ဒါအခက်ခဲပို့ပြီးတော့ရှိနိုင်တယ်ဆိုတဲ့သဘောပေါ့။ဟုတ်ကဲ့ပါဆိုတော့ကျွန်တော်နောက်ထပ်ဆွေးနွေးပွဲကိုဟိုနိုင်ငံရေးပါတီတွေရေးပြီးတော့နောက်ထပ်ဒီပြည်နယ်လွတ်ရခိုင်ပြည်နယ်လွတ်တော်ပေါ့နော်အဲ့ဟာပေါ်မှာဒီကဦးတည်ပြီးတော့ဆွေးနွေးခြင်းပါတယ်ဒီအတွက်ဒီအရင်ဆုံးဆရာအမိုးစော်ကိုဖိတ်ခေါ်ခြင်းပါတယ်ပေါ့နော်ဆရာအမိုးစော်ရှင်ဒီလူပေါင်းတီဒီမိုကရက်တစ်ပါတီပေါ့နော်ဆရာတို့ဆိုလို့ရှိရင်ဒီ UN ရဲ့မိဘအဖွဲ့လေးဖြစ်တယ်ပြီးတော့နောက်ထပ်ပါတီအနေနဲ့လေပေါ့နော်ဒီတိုင်းရင်းသားပါတီကိုဦးစားပေးရနေတဲ့ပြည်နယ်တွေမှာရွှေကောက်ဝဲဝင်ပြိုင်တာကိုတွေ့ရတယ်ပေါ့နော်ဆိုတော့အခုကြည့်မယ်ဆိုလို့ရှိရင်ဒီရွှေကောက်ဝဲမကျင်းပနိုင်တဲ့နေမြင်တွေဟာရခိုင်ပါတီပေါ့ဒီရခိုင်အခြေစိုက်ပါတီတွေတကယ်အင်အားကောင်းခဲ့တဲ့အဲနေမြင်တွေဖြစ်တယ်ပြီးတော့2015တုန်းကဆိုလို့ရှိရင်လေအဲသူတို့ဒီရခိုင်ပါတီအနိုင်ရပြီးတော့ဒီလက်ရှိအာဏာရပါတီချုံခဲ့တဲ့နေရာတွေများပါတယ်ဆိုတော့အခုကြတော့ဒီနေရာတွေကလုံးဝရွေးကောက်ပွဲမရှိတော့ဘူးဆိုတော့ဒီရခိုင်ပါတီရဲ့အတွက်ပေါ့နော်ဒီ2020ရွေးကောက်ပွဲဒီအခင်းအကျင်းဟာဆိုလို့ရှိရင်ရခိုင်ပါတီရဲ့အတွက်တရားမျှတတဲ့ရွေးကောက်ပွဲလို့ပြောနိုင်ပါသလားရှင်ဆိုတော့အဲ့ဒါကတော့ဟိုထင်ရှားပါတယ်အဲ့ဒါကတော့ရခိုင်ပါတီရဲ့အတွက်ကတော့ဘလို့မှမျှတတာဖြစ်တယ်လို့သူတို့လည်းခံစားရမှာမဟုတ်ဘူးเนาะကျွန်တော်တို့ကမျှတပါတယ်လို့သွားပြောလဲကျွန်တော်တို့ရိုက်ခံဖို့ပဲရှိတယ်ဒါတစ်ခုပေါ့နော်နောက်ဒုတိယတစ်ခုပြောချင်တာကတော့ကျွန်တော်အဓိကပြပြောချင်တာကတော့တခိုင်ပြည်နယ်မှာစစ်ဖြစ်နေတဲ့ကိစ္စပဲ။ဟောအဲ့ဒီကိစ္စကလက်ရှိအစိုးရအနေနဲ့ရောလက်ရှိတပ်မတော်အနေနဲ့ရောရပ်ကိုရရမှာဒီရေကောက်ပွဲမှာဒီရေကောက်ပွဲမှာတိုင်ငယ်ရပ်ဖို့ကိုသူလုပ်ရမှာဘာကြောင့်မလုပ်ခဲ့တယ်လဲဘာကြောင့်အိတ်ဆန္ဒမရှိခဲ့တယ်ဆိုတာကျွန်တော်ဘယ်လိုမှနားမလဲဘူး။ဟောကျွန်တော်ဘယ်လိုမှနားမလဲဘူး။ဆိုတော့ဒါကကျွန်တော်ဒီဟိုရောတောင်တော့တတရတခုပေါ့ဗျာနောက်တတရတစ်ချက်ပြောချင်တာကဟုတ်ပြီအခုကိုမြို့နယ်ကျွန်တော်ရေကောက်ပွဲမလုပ်နိုင်ဘူးရေကောက်ပွဲလုပ်နိုင်တဲ့ဂျန်တဲ့ကိုရှစ်မြို့နယ်အဲ့ဒီမှာကလည်းပဲတချို့မြို့နယ်တွေမှာမြို့ပဲရက်ွက်လောက်ပဲလုပ်နိုင်တယ်နော်တော့အဲ့တော့ချိန်းသေးတာကချိန်းသေးတာကအခုမဲနှစ်ဟိုဒုက္ခတယ်ပေါ့ဗျာ IDV ဖြစ်နေလူတွေမဲနှစ်သိန်းကျော်ရှိတယ်ဆိုတော့ရခိုင်ပြည်သူတွေကဒီရေကောက်ပွဲကိုစိတ်ဝင်စားပါကျွန်တော်တော့မထင်ဘူးကျွန်တော်စိတ်ဝင်စားလိမ့်မယ်လို့ကျွန်တော်မထင်ဘူးဘယ်လိုမှမထင်ဘူးစ
So ai a chin ni ao ma chano di yue kaw pwe lout de so le ka ma chano a lout da be phit lein me let twet di yue kaw pwe ne pat tat lo yue kaw pwe ye goun tat ti ba ma shi ma mho chano ro ai lo yu sa de chano tait a so myin na ro ma ti u da ho yakai ma ni ye pauku ri ho yakai lu yakai da ri pu ti me no yakai ma naw di pyatana ta khu le de mho tu si ya le pyatana a chi ta khu shi de no ho yakai ma no aku naw tap pyatana ta khu tap phit de so a la ri ko chano lo belo phie shin ja ma le no kne yue kaw pwe da chano ti sha chwe mu we lou nai me no ti sit pe ko da yan nai me so lo shin yin ဟိုရခိုင်ပြည်ထဲမှာရှိတဲ့ပြဿနာတွေကိုဖြေရှင်းဖို့အတွက်ပို့ပြီးတော့မလွယ်ဘူးလားအခုကကြောင်နေပို့သလိုဖြစ်တယ်ဟိုရခိုင်ပြည်တွေကိုကြောင်နေပို့သလိုဖြစ်တယ်ဟိုဆိုရတဲ့အခါကျတော့ဒီရေကောက်ပွဲနဲ့ပတ်သက်လို့လေရခိုင်ပြည်သူတွေရဲ့စိတ်ဝင်စားမှုကအတော်နည်းနေမယ်လို့ကျွန်တော်အဲ့လိုပဲခံစားရတယ်ဆိုရတဲ့အခါကျတော့ကျွန်တော်ထပ်ပြောနေဟိုတစက်စက်ကျွန်တော်ထပ်ကျွန်တော်ဒီကိစ္စကိုထပ်တလဲလဲပြောပါတယ်ထပ်တလဲလဲပြောတာကကျွန်တော်တိုင်းပြည်ရဲ့ဖြစ်ထွန်းစားဗျာဓမ္မဥသိအခြေအနေလေးတွေဟိုအတော်ထိခိုက်လိမ့်မယ်အတော်ထိခိုက်မယ်ဟိုဒါရခိုင်ပြည်သူတွေလည်းထိခိုက်မယ်ရခိုင်နိုင်ငံရေးလည်းထိခိုက်မယ်တတိုင်းပြည်လုံးရဲ့နိုင်ငံရေးကိုလည်းပဲအကြီးအကျယ်ထိခိုက်မှာဖြစ်တယ်လို့ကျွန်တော်တို့ထပ်ပြီးတော့အဲကျွန်တော်ပြောချင်ပါတယ်ဒါကြောင့်မလို့ရေကောက်ပွဲတွေကိုမကျင်းပတော့ဘူးဆိုတဲ့နေရာတွေမှာเนาะအခုအခြေအနေကကျွန်တော်တို့တောင်းဆိုရမှာရေကောက်ပွဲတွေအမြန်ဆုံးနော်ကျင်းပနိုင်တဲ့နေရာမှာအမြန်ဆုံးကြံပြီးတော့အမြန်ဆုံးကျင်းပဖို့ကျွန်တော်အနေနဲ့တော့တိုက်တွန်းခြင်းနဲ့ဘာအတိတ်ချက်ကကျွန်တော်တို့ဒီမိုကရေစီဖြစ်စဉ်ကိုကူစားဖို့လိုတယ်နောက်တစ်ခုကရခိုင်ပြည်သူတွေဟိုဒီနိုင်ငံရေးမှာစိတ်ပါဝင်စားလာဖို့ကိစ္စကျွန်တော်တို့တည်တည်ချာချာလုပ်ဖို့လိုတယ်အဲ့လိုမဟုတ်ရင်ကျွန်တော်တို့တိုင်းပြည်ဒုက္ခရောက်နိုင်မှာနော်ကျွန်တော်တိုင်းပြည်မှာအခုတော့မှဟိုကုနာဟိုပြောသွားသလိုပဲနော်ရခိုင်ရခိုင်မှာဟိုရခိုင်ပြည်သူတွေရဲ့အခြေအနေအချက်အလက်တွေကိုတကယ်ပြည်မမှာရှိရတဲ့လူတွေရရဖြစ်ဖြစ်ခဏနိုင်ငံရေးကောင်းဆောင်တွေရပဲဖြစ်ဖြစ်စိတ်ကောဝင်စားသေးရဲ့လားတကယ်ပဲဥပက္ခပြုတာလားဆိုတဲ့အခြေအနေမျိုးတွေကဖြစ်နေပြီเนาะအဲ့လိုအခြေအနေမျိုးတွေအဲ့လိုအသည့်မျိုးတွေစဉ်းစားမှုမျိုးတွေပြည်သူတွေမှာမဝင်အောင်လို့ကျွန်တော်တို့အကုန်လုံးဝိုင်းလုပ်ကြလိမ့်မယ်လို့ကျွန်တော်တို့ထင်တယ်အဲ့လိုအသည့်မျိုးအဲ့လိုအတွေးမျိုးတွေသာပဲရခိုင်ပြည်တွေမှာဝင်သွားလို့ရှိရင်အဲ့ဒါကပြန်ပြီးတော့ကျွန်တော်တို့စေစားဖို့အတော်ခက်လိမ့်မယ်နော်ပြန်ပြီးတော့ဟိုသဘောတူညီမှုရအောင်ဟိုကြောက်လို့တော့ကိုကအားနေလို့ငြိမ်ကောင်းငြိမ်နေလိမ့်မယ်ဘတော်မှခိုင်ခိုင်မာမာစီကောင်းညီညွတ်မှုကိုကျွန်တော်တည်ဆောက်နိုင်မှာမဟုတ်အဲ့တော့ကျွန်တော်တို့တိုင်းပြည်လည်းဘလို့မှဟိုအင်းနဲ့အားနဲ့ဝိုင်းပြီးတော့ဟိုညစ်တဲ့အောင်လို့တွန်းနိုင်မှာမဟုတ်ဘူးဆိုတော့ဒီအခြေအနေတွေကိုအမြန်ဆုံးကုစားကြပါလို့ပဲကျွန်တော်အာဏာပိုင်တွေကိုပြောချင်တယ်အဓိကနိုင်ငံရေးကောင်းဆောင်တွေကိုပြောချင်တယ်ဟုတ်ကဲ့ပါအခုဆိုလို့ရှိရင်ဒီဆရာမိုးဆိုတာပေါ့နော်ဒီယူကဝယ်မကျင်းပပေးဘူးဆိုတာဒီတတိုင်းမြေလုံးရဲ့ဒီမိုကရေစီဒီတိုင်းပြည်ကသွားနေတဲ့ဒီမိုကရေစီလမ်းကြောင်းကိုလေရှုပ်ရော့စေတယ်ပြီးလို့ရှိရင်ပေါ့နော်ဒီရခိုင်ပြည်နယ်မှာယူကဝယ်တွေကိုအမြင့်ဆုံးပြန်လည်ကျင်းပဖို့အတွက်လေအာဏာပိုင်တွေကဟိုစဉ်းစားတင်တယ်ပြန်လည်စဉ်းစားတင်တယ်ဆိုတဲ့ဟာကိုဆရာတိုက်တွန်းတော့ပါတယ်ရှင်အဲ့ဒါနဲ့တစ်ဆက်တည်းမှာဆရာမဒေါ်တွေးဘူးကိုမေးချင်တာကဒီယူကဝယ်မရှိတော့ဘူးဆိုတော့ဒီလွတ်တော်ကအမတ်တွေပေါ့နော်လွတ်တော်အမတ်တွေမှာလေဒီရခိုင်လွတ်တော်အမတ်တွေနေလာမှာလေရှိရပြီးတော့ဒီဟိုပြောရမယ်ဆိုလို့ရှိရင်ပေါ့နော်ဒီလွတ်တက်ကိုစလေ20လောက်နဲ့ပဲပြင်းနေလွတ်တက်ကိုဖွဲ့စည်းရမယ်နေထားဖြစ်လာရပေါ့ဆိုတော့အဲ့ဒီအချိန်နေမှာဒီရခိုင်ပြင်းနေလွတ်တက်ရဲ့တရားနည်းလမ်းကြမှုပေါ့နော်ဒီရခိုင်ပြင်းနေလွတ်တက်ရဲ့အခန်းကဏ္ဍအပေါ်မှာဒီရွှေကောက်ပွဲမကျင်းပလိုက်ခြင်းဟာဘယ်လောက်ထိအကျိုးသက်ရောက်မှုရှိလဲဆိုတာကိုသုံးသပ်ပြပါရှင်အဲ့တော့ရခိုင်ကကျမတို့ကဒီလွတ်ရွှေကောက်ပွဲမကျင်းပရဲ့မြို့နယ်တွေပေါ့နော်မြို့နယ်တစ်ခုလုံးလုံးဆိုတဲ့အခါကျတော့မြို့နယ်မှာဆိုလို့ရှိရင်ကျမတို့ကပြည်နယ်လွတ်တော်ကနေရာပေါ့နော်ပြည်နယ်လွတ်တော်နေပြည်သူလွတ်တော်ကနေရာပေါ့နော်ပြီးလို့ရှိရင်ဒါကျမတို့ရခိုင်ပြည်နယ်တစ်ခုလုံးဆိုလို့ရှိရင်အမျိုးသားလွတ်တော်ကဆက်နေရာပေါ့အဲ့တော့လွတ်တော်ကိုဆိုလေတော်တော်များညော့နေတော့မှာဖြစ်အဲ့တော့ကိုမြို့နယ်ဆိုလို့ရှိရင်လုံးလုံးမကျင်းပဘူးဆိုတော့ကျမတို့ပြည်သူလွတ်တော်ကိုဆိုလေကိုဦးလဲညော့တော့မှာဖြစ်တယ်ပေါ့နော်နောက်မှပြည်နယ်လွတ်တော်ဆိုလို့ရှိရင်ကျမတို့78ဦးရော့သွားမှာပေါ့เนาะပြီးအမျိုးသားလွတ်တော်ပါကျွန်တော်တို့ပါသွားမယ်ဆိုတော့အကြတော့ကျွန်တော်တို့ရခိုင်ရဲ့ပြည်နယ်လွတ်တော်မှာအဲတော်တော်တူရော့သွားမှာကျွန်တော်တို့သိဒီတစ်ခေါက်ကတော့ပေါ့เนาะရခိုင်နယ်မှာဆိုရခိုင်ပြည်အခြေစိုက်တိုင်းသားပါတီတွေရခိုင်
တိုင်းသားပါတီတွေပဲအကုန်လုံးကျောတို့အနိုင်ရမယ်ကျမတို့အားအားရပါတယ်ဘာကြောင့်လဲဆိုရင်အဲကျမတို့တိုင်းရင်းသားတွေကလည်းအခုပြည်နယ်တွေမှာစုဖွဲ့မှုတွေရှိတယ်လို့ပြည်ထောင်စုမှာလည်းစုဖွဲ့မှုတွေအတွက်ပေါ့နော်ကျမတို့ကအင်မတန်လိုလားတာပါအဲ့တော့ရခိုင်ဘက်ကဆိုရင်တော့ဒါအကုန်လုံးကပေါ့နော်တက်ဆိုင်ရာပြည်နယ်မှာအနိုင်ရပြီးလွတ်တော်မှာရောက်တဲ့အခါကျွန်တော်တို့တိုင်းရင်းသားအင်အားစုတွေတော်များများအဲရမယ်လို့ကျွန်တော်တို့ကမျှော်ထားပါတယ်တော့ပြီးခဲ့ပါလေပဲလွတ်တော်ထဲမှာတိုင်းရင်းသားအတန်ဆိုလို့ရခိုင်ကပဲအတန်ထွက်တာပေါ့ကျွန်တော်တို့ကချင်ကဆိုလို့ဒါကျွန်တော်တို့ကချင်ပြည်နယ်အခြေပြုပေါ့နော်ကျွန်တော်တို့တိုင်းရင်းသားမထွက်ဘူးအဲ့တော့ကြီးတွေမှာရှိတဲ့အဲကျွန်တော်တို့ကချင်တိုင်းရင်းသားတွေပါတီကြီးတွေမှာရှိပါတယ်ဒါပေမဲ့အဲ့ဒီပါတီကြီးတွေမှာပါဝင်နေတဲ့တိုင်းရင်းသားကြတော့လေဒီပါတီကြီးတွေရဲ့ပြောစကားကိုနားထောင်ရတယ်မပြောနဲ့ဆိုမပြောပေါ့နော်ပြောခိုင်းတာမပြောရတဲ့အခါလက်ရှိကျမတို့ဒေသကြီးရဲ့ပေါ့နော်အခြေအနေအမှန်ကိုကျမတို့မပြောနိုင်ဘူးပေါ့နော်အဲ့တော့ရှိအဲ့ဒီရခိုင်ကကိုမျိုးနယ်ဆိုဆိုအဲ့ကိုမျိုးနယ်စလုံးသားကျမတို့ကျင်းပနိုင်တဲ့နေရာတွေကျင်းပတယ်ဆိုလို့ရှိရင်ကျမတို့ရခိုင်လွတ်တော်မှာကျမတို့ဥယျာဉ်များမှာဖြစ်တယ်လို့ပြည်အောင်စုလွတ်တော်မှာလည်းရောက်လာမှာဖြစ်ပါတယ်အဲ့တော့တော်မှာကျမတို့အနာဂတ်ပေါ့နော်ကျမတို့ဒီအစိုးရရတာတို့ဘာလို့ကြားအရင်လဲကျမတို့ကဒီမဲပေါ့နော်ကျမတို့မဲရရှိဖို့အတွက်ဥယျာဉ်တော်တော်ညော့သွားနိုင်တယ်ပေါ့နော်ကျမတို့တိုင်းရင်းသားတွေရဲ့မဲတော့ညော့သွားနိုင်တဲ့အနေအထားရှိတယ်အဲ့တော့ဒီကိစ္စတွေရာရှိတဲ့အရေးပါပါတယ်ကျမတို့အနာဂတ်ပေါ့နော်အဲကျမတို့ပြည်တော်စုဖွဲ့စည်းမှုမှာအင်မတန်အရေးပါတယ်လို့ပေါ့နော်ကျမတို့လက်ရှိအနေအထားမှာဒီနေရာတွေမှာကျမတို့ကျင်းပနိုင်တဲ့လောက်ပြန်ကျင်းပဖို့တော့ကျမတို့တိုက်တွန်းချင်ပါတယ်ပေါ့နော်အဲအခုတော့မှဒီနေရာမှာလုံးလုံးကျမတို့အုပ်ချုပ်ရေးမရှိတော့ဘူးလားအဲတကယ်ပဲမကျင်းတဲ့အခြေအနေဖြစ်တယ်လို့ဘသူကတင်ပြတာလဲအောက်ခြေကတင်ပြမှုလားအပေါ်ကနေခမန်းချက်လားဆိုတာလည်းပဲပေါ့နော်ဒါကျမတို့ပွင့်လင်းမြင်သာမှုရှိအောင်ပြည်သူတွေကိုချပြဖို့လိုပါတယ်လုံခြုံရေးဆိုတဲ့တစ်ခုတည်းနဲ့တော့ကျမတို့ကဒါလေးနဲ့တော့အကြောင်းမပြသင့်ပါဘူး။ဘာအကြောင်းကြောက်လဲ။အုတ်ချုပ်ရေးရန်တရားတွေအကုန်ရုပ်လိုက်တဲ့အထိဖြစ်သွားပြီလား။အဲကျမတို့တခြားတရားဥပဒေစိုးမိုးမှုပေါ့နော်။ရန်တရားတွေအကုန်လုံးမရှိတော့လို့ဒီနေရာတွေမကျင်းပနိုင်တာလားဆိုတာလည်းပဲကျမတို့ကပွင့်လင်းမြင်သာမှုရှိအောင်တော့ချပြဖို့လိုတယ်။ပြီးလို့ရှိရင်အဲ့ဒီရခိုင်ပြည်နယ်မှာရှိတဲ့သက်ဆိုင်ရာဒေသတွေကျမတို့ဒီလွတ်တော်ကိုယ်စားလှယ်တွေအနေနဲ့လဲပေါ့နော်ဒီဒေသရဲ့အခြေအနေကျင်းပနိုင်သလားမကျင်းပနိုင်ဘူးလားဆိုတာရခိုင်ကလွတ်တော်ကိုယ်စားလှယ်လည်းရှိပါတယ်သူတို့ရဲ့သုံးသပ်မှုအခြေအနေတွေလည်းကျမတို့ကတင်ပြဖို့လိုပါတယ်အဲ့တော့ဒီဒေသမှာကျမတို့ကဒီလွတ်တော်ကိုယ်စားလှယ်မရှိတော့ဘူးဆိုကြရတော့ကျမတို့ကတော်တော်တော့ကျမတို့ကဒါနေရာတော်တော်များများကအာကိုယ်စားလှယ်တွေပေါ့နော်မပါတော့ဘူးပေါ့နော်မပါတော့ခါကျလူဦးရေကလည်းတော်တော်များများဖြစ်ပါတယ်ဒါပြည်နယ်မှာဆိုလို့ရှိရင်ဆက်ရှိနေရာတော့မှရှိတယ်ပေါ့နော်အဲ့တော့အဲ့ဒါတွေတော့ကျမတို့ပြန်လဲသုံးသပ်ဖို့လိုမယ်လို့ကျမမြင်ပါတယ်ဒါသိကြည့်ပါလေဆက်ဟုတ်ကဲ့ပါဆိုတော့ဒီရွှေကောက်ပဲလုံးဝမရှိတဲ့နေရာတမျိုးနေလုံးအတိုင်းတန်းနေကို6မျိုးနေဆိုတော့ဒီနေရာမှာပြည်နယ်လွတ်တော်မှာဆိုလို့ရှိရင်ဒီရခိုင်ပြည်နယ်လွတ်တော်ကိုယ်စားလှယ်တွေတော်တော်လေးကိုရော့ကျသွားမယ်ပေါ့နော်ဆိုတဲ့ဟာမျိုးရှိတယ်ဒီဟာဟာပြည်နယ်လွတ်တော်တွေမကောက်ဘူးပေါ့နော်ပြည်ထောင်စုလွတ်တော်မှာပါအကျိုးတရားမှုရှိနိုင်တယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါဒီနောက်တစ်ခုကကြတော့ဒီဆရာဦးခိုင်ကောင်းဆိုင်ကိုမေးချင်ပါတယ်ရှင်ဒီရွေးကောက်ပဲမကျင်းပနိုင်တဲ့နေရာတွေမှာပေါ့နော်ဒီကိုစားပြုတ်ရဲဆိုတော့ကိုစားပြုတ်နိုင်တယ်ဆိုတော့အခန်းကဏ္ဍပျောက်သွားတယ်ဆိုတော့ဒီနေရာတွေမှာဒီမိုကရေစီစံနှုန်းရောကျသွားတယ်ပေါ့ဆိုတော့ဒီရခိုင်ပြည်နယ်မှာဒီလူခွင့်ရင်ချိုးဖောက်ခံရမှုကိစ္စတွေကရှိနေတယ်ဒီအင်တာနက်မရတာတို့ပြီးတော့ဒီလွတ်လွတ်စွာထုတ်ဖော်ပြောဆိုခွင့်ကိုအကန့်အသတ်ပိတ်ပင်တာတားဆီးတာဖမ်းဆီးတာတို့ဟိုနောက်ထပ်ပေါ့နော်ဒီစစ်ပွဲဖြစ်နေတဲ့ဟာတွေဒီအယက်သားပြည်သူတွေတည်ရဲဟာတွေမိုင်းနင်းပြီးတည်ရဲဟာတွေစသဖြင့်ပေါ့နော်စစ်ကြောရေးမှာဟိုစစ်ကြောစစ်စင်းနဲ့တည်သွားရဲဟာတွေစသဖြင့်လူခွင့်ရင်ချိုးဖောက်မှုကိစ္စတွေတည်တည်တန်းတန်းရှိနေပါတယ်ဒီဟာဒီကိစ္စတွေအပေါ်ကိုဒီရွှေကောက်ပွဲမကျင်းပနိုင်ဘူးဆိုတော့ issue ကတက်ရောက်မှုရှိနိုင်ပါသလားဆရာရဲ့အမြင်သဘောထားကိုပြောပြပေးပါရှင်အတီးကတော့ဒီခုနပြောတဲ့လူခွင့်ရေးရှိုးပေါင်းမှုတွေကြောင့်ဒီရွေးကောက်ပွဲမကျင်းပနိုင်တာတော့မဟုတ်ဘူးပေါ့ကျွန်တော်အရေးသုံးသက်ချက်အရဆိုရင်တော့ဒီနိုင်ငံရေးအရဟို2015မှာဘလိုပဲပြောပြောရခိုင်ပြည်နယ်မှာဒီရခိုင်ပြည်နယ်ကအစိုးရမခွင့်နိုင်ရင်တောင်မှဒီခါပြင်းနေလွတ်တော်ကိုဒီအနိုင်ရတဲ့ပါတီကထိန်းကျောက်နိုင်ခဲ့တာပေါ့အဲ့တော့ဒီခုကဟိုလူခွင့်ရေးရှုပ်ပေါင်းမှုတွေရှိနေမှုပုံတွေနောက်တခါဒီစီးရဲလှုပ်ရှားမှုတွေနောက်ဒီ
လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်မရတာတွေဒါတွေဟာနောက်အင်တာနက်ကိုပိတ်ပင်ထားတဲ့ဟာတွေပေါ့နော်ဒါတွေဟာအစိုးရကစနစ်တကျအနေဒီရခိုင်တွေရဲ့ဒီနိုင်ငံရေးနှိုးကြားမှုရခိုင်ပြည်သူတွေရဲ့ဒီရခိုင်ပြည်သူတွေရဲ့ဒီနိုင်ငံရေးအသိပေါ်လေအဲ့ဒါနှိုးကြားမှုတွေရခိုင်ပြည်သူတွေရဲ့အခွင့်အလမ်းအခွင့်အရေးတွေတောင်းဆိုဖို့အတွက်တိုက်ပွဲဝင်ဖို့အတွက်လှုပ်ဆောင်မှုတွေကိုဒါစနစ်တကျနဲ့ဟိုပိတ်ပင်တယ်လို့ကျွန်တော်ကတော့အဲ့လိုသုံးသပ်တယ်အဲအဲ့လိုပိတ်ပင်ထားပေမဲ့လို့ဟိုထွက်ပေါက်ချကြတာပေါ့ဒါဟိုလူမျိုးတစ်မျိုးကိုတော့လကောက်ဟိုပိတ်ပင်ထားလို့တော့မရဘူးပေါ့လေဥမာအင်တာနက်အဲပိတ်တယ်ဆိုရင်လည်းအင်တာနက်နဲ့ပတ်သက်ပြီးတော့မှတက်ကြောလှုပ်ရှားတဲ့ဒီကြောက်သားတမကကရောနောက်လူတွေကရောအရက်ဖက်ဖွင့်စစ်တွေကရောဆန္ဒတွေနင်းညွတ်စုံနဲ့ပေါ်ထုတ်ကြတယ်ဒါတွေကိုလည်းဒီဟိုဟာပေါ့ဟိုမတရားသဖြင့်ဖမ်းဆီးတာတွေညှိပန်းနှိပ်စက်တာတွေစသည်အပြင်ဒါအာနာရှိတဲ့လူစုကနေပြီးတော့မှဘလောက်ပဲဟိုအာနာနဲ့ဟိုထိန်းကြောက်လို့မရနိုင်ဘူးပေါ့အာနာနဲ့ဘလောက်ပဲထိန်းကြောက်ကြောင်းသူရဲ့လူဖြစ်တဲ့အတွက်သူရဲ့ရပါခွင့်အခွင့်အလမ်းတွေကိုတော့သူနင်းညွတ်စုံနဲ့ချာကြံပြီးတော့မှသူတို့လှုပ်ဆောင်နေကြမှာပဲဖြစ်တယ်ပေါ့အဲ့တော့ဒီရွေးကောက်ပွဲမကျင်းပတဲ့ဟာတွေမှာတော့တကယ်ဆိုရင်ဟိုမကျင်းပကြလောက်အောင်ဖြစ်နေတဲ့ area ကတော်တော်နေပါတယ်တကယ်ကမြို့နယ်၅မြို့နယ်လောက်မှာမြို့နယ်၅မြို့နယ်မှာတော့မှမစ်ဆန္ဒနေအလိုက်ပေါ့လေဟိုတစ်မှာကျင်းပလို့မရဘူးဆိုရင်နှစ်မှာကျင်းပလို့ရတယ်ဒါပဲလို့အစိုးရကဒီအစိုးရဆိုအစိုးရအပြင်ကိုဒီရွေးကောက်ပွဲကော်မရှင်ကိုနိုင်ကရောဒီပွင့်လင်းမြင်သာမှုမရှိဘူးကျွန်တော်တို့ရပ်ဖက်ဖွေးစစ်တွေကလည်းငကိုကလေးကတင်တာတာတွေရှိတယ်တောက်ဆိုတာတွေရှိတယ်ကိုဘေးကလည်းဖြစ်နေတယ်နောက်စစ်ပွဲရဖို့အမြဲတမ်းလည်းတောက်ဆိုကြတာပေါ့နောက်ဒီမြန်မာနိုင်ငံမှာဒီရခိုင်ပြည်သားကိုရှင်လက်ပြီးတော့မှတက်မတော်ကအပြည့်ရရမှုတွေလုပ်တယ်အဲရခိုင်ကိုကြတော့လေးချင်လုံလုံချန်ခဲ့တယ်ပေါ့လေအဲ့တော့ပြောချင်တာကတော့ဒါကအော်ငကိုကလေးကမြင်တာတဲ့အရာကဟိုအစိုးရရဲ့ဒီ control အောက်မှာ UEC ကဟိုရှိနေတာလားဆိုတာကဒါဘလို့မှဟိုညင်လို့မရတဲ့အရာတစ်ခုဖြစ်တယ်ပေါ့အော်နောက်တစ်ခုကဟို UEC ကိုအမြဲတမ်းဟိုတင်တာတယ်တင်တာပြီးတော့မှရွက်ောက်ပွဲအရလိုရလို့ရှိရင်နောက်ဆုံးတင်တဲ့အခြေအနေမျိုးတီးကိုလည်းအရက်ဖက်ဖွေးစစ်တွေတင်တာမှုတွေရှိခဲ့တယ်ဒါပေမဲ့ UEC ကဒီပြည်သူတွေရဲ့အရက်ဖက်ဖွေးစစ်တွေရဲ့အသံတွေကိုနားမထောင်ပဲနဲ့ဟိုအစိုးရရဲ့အသံပဲနားထောင်နေတာဆိုတာကလည်းအရန်တိတာတဲ့အဲအရာတစ်ခုဖြစ်တယ်လို့ပြောရှင်ပါတယ်ဟုတ်ကဲ့ပါဆိုတော့ဒီဒေတာတွေမှာပေါ့နော်လူခွင့်ရရှိုးပေါက်ခံနေရတဲ့ဒေတာတွေမှာရှိရမှာဆိုလို့ရှိရင်အဲလွတ်တော်ကိုယ်စားလှယ်တွေကလည်းမရှိလာတော့ဘူးသူတို့ကိုယ်စားပြုသူတို့အတွက်အသံထုတ်ပေးမယ်သူတို့အတွက်စဉ်းစားပေးမယ်လွတ်တော်ကိုယ်စားလှယ်ကမရှိလာတော့ဘူးဆိုတော့အာဒီလူခွင့်ရရှုပ်ဖောက်မှုတွေကပို့ပြီးတော့ဆိုးလာနိုင်တဲ့အနေထားတွေလေတွေ့မြင်နေရတာပါပေါ့နော်ဆိုတော့ဒီနေရာမှာလေဒီ UEC ကဆိုလို့ရှိရင်လေအပေါ်ပဲကြည့်ပြီးရောပဲဆုံးဖြတ်သလားဒီပြည်သူတွေအောက်ကပြည်သူတွေကိုကြည့်ပြီးဆုံးဖြတ်သလားဘယ်ဟာကိုကြည့်ပြီးဆုံးဖြတ်သလဲဆိုတော့ဝေဝေဝါဆန္ဒနဲ့ကိစ္စတွေလည်းရှိနေပါရဲ့ရှင်ဟုတ်ကဲ့ပါဆိုတော့နောက်ထပ်တစ်ခုဆရာဦးအောင်မိုးစောမေးခြင်းပါတယ်ဆရာဦးအောင်မိုးစောရှင်ဒီရခိုင်ပြည်နယ်မှာပေါ့နော်ဆိုတော့ဒီရွေးကောက်ပွဲမကျင်းပနိုင်တဲ့မြို့နယ်တွေမှာနောက်ထပ်အစိုးရအသစ်တရအနေနဲ့စစ်အုပ်ချုပ်ရေးဖြစ်နိုင်လားပေါ့စစ်အုပ်ချုပ်ရေးဖြစ်နိုင်လားမဟုတ်လို့ရှိလို့ရှိရင်ဒီအနိုင်ရအစိုးရဒါရအုပ်ချုပ်မလားပေါ့ဆိုတော့အဲ့လိုမျိုးစဉ်းစားချက်တွေရှိလာပါတယ်ဆိုတော့တေချာတာကတော့ဒီရခိုင်နိုင်ငံရေးသမားတွေအတွက်ဆိုလို့ရှိရင်ဘောင်ကတဖြည်းဖြည်းကျင်းလာပြီပေါ့နော်ဆိုတော့ဒီဟာလက်ရှိသွားနေတဲ့ညီချင်းဖြစ်စဉ်ကိုလည်းထိခိုက်နိုင်တယ်ဆိုတော့ဒီရခိုင်နိုင်ငံရေးသမားတွေမဟာမိတ်တွေကဘာဘလို့တွေပြင်ဆင်ထားသင့်လဲပေါ့နော်ဒီလိုမျိုးအကျက်တဲအတွက်ပထမတစ်ဆင့်ပေါ့เนาะကျွန်တော်ပထမတစ်ချက်ကျွန်တော်ပြောချင်တာကတော့ခုနကရခိုင်မှာခုနလိုစစ်တွေဖြစ်နေတယ်ဒုက္ခတွေလည်းအများကြီးဖြစ်နေတယ်ရခိုင်မှာတစုံတရာစစ်ရဲ့ဆိုးကျိုးတွေရှိနေတယ်အဲ့အတွက်ရွေးကောက်ပွဲတွေကအပြည့်လုံးနိုင်မှာမဟုတ်ဘူးလို့တော့ကျွန်တော်ငကိုကလေးကအဲ့လိုယူဆခဲ့တယ်သို့တော်လည်းပဲဒီလောက်ကြီးဖြစ်နိုင်မယ်လို့ကျွန်တော်အဲ့လိုယူဆတယ်เนาะခုနကခိုင်ကောင်းဆန်ပြောလို့ပဲ၄မြို့နဲ့၅မြို့နဲ့လောက်မှာအချို့ဒေသတွေမှာတမျိုးနယ်ချင်းမှာလုံနိုင်တဲ့နေရာရှိမယ်မလုံနိုင်တဲ့နေရာရှိမယ်စသဖြင့်အဲ့ဒီလောက်ပဲကျွန်တော်တို့ယူဆတယ်အခုကြတော့ကိုးမျိုးနယ်မလုံနိုင်ဘူးဒီပြည်နယ်ရဲ့၃ပုံ၂ပုံလောက်ရှိမယ်ကျန်တဲ့၅မျိုးနယ်မှာလုံတဲ့ဒေသတွေမှာလည်းပဲလုံတဲ့နေရာလုံမလုံတဲ့နေရာမလုံတဲ့ဖြစ်တယ်ဆိုတော့အဲ့အခြေအနေကြီးကတော့
ဟိုတော်တော်ကိုပဲစိုးစိုးတယ်လို့ကျွန်တော်အဲ့လိုအဲကျွန်တော်တို့အဲ့လိုယူဆပါတယ်ဒါကြောင့်မလို့ခုနဆရာမပြောသွားသလိုပဲဟိုဖြစ်နိုင်ရင်အမြန်ဆုံးရေကောက်ကွဲတွေကိုဒီဒေတာတွေမှာထပ်လုပ်ဖို့ကျွန်တော်အနေနဲ့တော့တောင်းဆိုခြင်းနဲ့ကျွန်တော်အနေနဲ့တော့အဲ့ဒါပြောခြင်းနဲ့အဲ့ဒါကိုလုံနိုင်ပါမှကျွန်တော်ထင်တယ်ကျွန်တော်တို့ရဲ့ဟိုဒီမိုဆေးဖြစ်စဉ်ကိုတစုံတရာကျွန်တော်တို့ကြားကန်နိုင်မယ်ဒီခိုင်ပြည်မှာနိုင်ငံရေးရနိုင်ငံရေးပြဿနာတွေကိုနိုင်ငံရေးရဖြည့်ရှင်းမှုလမ်းစာကိုပို့ပြီးအားကောင်းစေနိုင်မယ်လို့ကျွန်တော်တို့အဲ့လိုယူဆရတယ်။အဲ့လိုမလုပ်ဘူးဒီတိုင်းပဲဆက်သွားမယ်ဆိုရင်ကျင်းသေးတာကခုနဟိုဟိုဟိုကျွန်တော်တို့ကိုပြောသလိုပဲစစ်ပောင်းလူခေါ်နိုင်ငံရေးပောင်းကိုတအားချင်းပြလိုက်ပြီးတော့စစ်ပောင်းကိုချဲ့လိုက်သလိုဖြစ်သွားမယ်။ဟောစစ်ပောင်းကိုချဲ့လိုက်မယ်ဆိုလို့ရှိရင်ကျင်းနေတာကရခိုင်ပြည်သူတွေအတွက်တော့အရန်နဲ့နာလိမ့်မယ်လို့ကျွန်တော်ထင်တယ်။ရခိုင်ပြည်သူတွေအရန်ထိခိုက်လိမ့်မယ်လို့ဟောကျွန်တော်တို့အဲ့ဒါလိုယူဆရတယ်ခိုင်ပြည်သူတွေထိခိုက်အောင်နဲ့မကပါဘူးအကုန်ထိခိုက်မှာပါတိုင်းပြည်လဲစီဝါရရနလန်ထူနိုင်အောင်မဟုတ်ကျွန်တော်တို့တိုင်းပြည်ရဲဟိုနှစ်စစ်ပြတာနှစ်90ကျော်ပြီအခုချိန်ထိမရနိုင်ဘူးတိုင်းပြည်ရဲအစင်းရဆုံးဖြစ်နေပြီဆိုအဲ့အခြေအနေအောက်မှာထပ်ပြီးတော့ကျွန်တော်တို့တိုင်းပြည်ကိုဟိုထပ်ပြီးတော့ဘယ်လိုခေါ်မလဲဟိုရင်းနစ်သူဘယ်လိုခေါ်ဝါကူထိုးသလိုဖြစ်မယ်နော်ဟိုဒီမှာရခိုင်မှာတက်စစ်တပ်ပြည်ဆိုအဲ့လိုအခြေအနေမျိုးတွေမှာဟိုကျွန်တော်တို့ရဲ့ကငိမ့်ငိမ့်လေးဆိုတော့ဘရော့ရမယ်ဆိုတော့ကျွန်တော်တို့မျှော်လင့်ချက်တစုံတရာမှေးမိန်သွားနိုင်တယ်ဆိုတော့အဲ့လိုအခြေအနေတွေအောက်မှာတော့ကျွန်တော်ကတော့ဟိုရခိုင်မှာဖြစ်နေတဲ့စစ်ကိုလည်းရပ်ဖို့ကြောင့်ထပ်ပြောချင်ပါတယ်ထပ်ပြီးတော့ဒီကနေစကားဝိုင်းကိုအကြောင်းပြုပြီးတော့ကျွန်တော်ထပ်ပြီးတော့မြစ်တာရက်ကန်ကျင်တယ်တက်ဆိုင်ရာအစိုးရဘယ်ဖြစ်ဖြစ်တမတော်ဘယ်ဖြစ်ဖြစ်နော်ကျွန်တော်အနေနဲ့တော့ဒီစစ်ပွဲတွေကိုရပ်ဖို့ကလိုအပ်နေပါပြီနောက်တစ်ခုကရခိုင်ပြည်နယ်မှာလည်းပဲအတန်းနိုင်ဆုံးနဲ့အကျယ်ပြန့်ဆုံးဒီရွေးကောက်ပွဲတွေကိုနော်ဖြစ်နိုင်တဲ့အချိန်မှာအမြန်ဆုံးဆက်ပြီးတော့ကျင်းပပေးနိုင်မှုရခိုင်နယ်မဟုတ်ပါဘူးရှမ်းမကွေကနေနေ့လယ်ပိုင်းကျွန်တော်တို့ဒီ UNA ခေါင်းဆောင်တွေဆွေးနွေးပွဲလေးတစ်ခုလုပ်ဖြစ်တယ်စကားပြောပြတာပေါ့ဗျာဒီအခြေအနေနဲ့ပတ်သက်လို့ပြောပြတဲ့အခါကျတော့အဲ့လိုပဲဟိုရှမ်းဘက်မှာလည်းအဲ့လိုပဲတချို့မျိုးနယ်ဆိုလို့ရှိရင်လုံးဝဟိုဘလုကောမလက်စစ်မရှိတဲ့မျိုးနယ်ဆိုတော့အဲ့ဒါကိုမလို့ဘူးမလို့တဲ့ထဲမှာအဲ့လိုမျိုးနေမျိုးတွေပါသွားတယ်ပြောတယ်ဒါကဟိုရှမ်းကခေါင်းဆောင်တွေပြောတာဆိုတော့အဲ့လိုအခြေအနေမျိုးတွေကတကယ်တမ်းကျတော့ဟိုနောက်ကယုံကြည်မှုပေါ့ဗျာယုံကြည်မှုတော့ဒီကျွန်တော်တိုင်းပြည်ကဒါအမျိုးသားပြန်လဲတင်မြဲကိုလုံနေကြတယ်နော်ပင်လုံးညီလာခံလုံနေတယ်စစ်တွေရက်ဆက်အောင်လို့အတွက်စ조사နေကြတယ်လို့ပြောပေမဲ့ဒီကိစ္စတွေဟာတိုင်းသားလူမျိုးစုအသီးသီးကြားမှာယုံကြည်မှုကိုအကြီးအကျယ်ကြာစင်းစေတယ်။အကြီးအကျယ်ထိခိုက်စေတယ်။နော်တိုင်းသားလူမျိုးတတိကြားမှာလည်းအကြီးအကျယ်ထိခိုက်တာမဟုတ်ဘူး။ကနေ့အာနာပါတီနဲ့ပတ်သက်လို့လည်းပဲပြည်သူရဲ့ယုံကြည်မှုအကြီးအကျယ်ထိခိုက်တယ်။ဆိုတော့အဲ့ဒါအာနာပါတီခေါင်းဆောင်တွေလည်းဟိုသိဖို့လိုတယ်။သိစေခြင်းနဲ့အသိသိနဲ့တုံ့နေတာကြောင့်မပြောတတ်ဘူး။သူတို့အပေါ်မှာယုံကြည်မှုအများပြည်သူရဲ့ယုံကြည်မှုအကြီးအကျယ်ထိခိုက်တယ်။အဲ့ဒီလိုပဲတတ်မတော်အပေါ်မှာလည်းအကြီးအကျယ်အဲယုံကြည်မှုအကြီးအကျယ်ကြာစင်းတယ်ဆိုတော့အဲ့လိုအခြေအနေမျိုးတွေမှာခဏကျွန်တော်တို့တိုင်းပြည်ကိုပြန်တီဆောက်နေကြပါတယ်တီဆောက်နေပါတယ်လို့ပြောတဲ့ကိစ္စဟိုပြက်လုံးဖြစ်လိမ့်မယ်နော်အများအမြင်မှာပြက်လုံးဖြစ်လိမ့်မယ်ဆိုတဲ့အခါကျတော့ဟိုချုပ်ပြောရရင်တော့ကျွန်တော်တိုင်းမှာစစ်ရက်ဖို့လို့ရတယ်အများများရက်ဖို့လို့ကိုလိုအပ်တယ်ဒုတိယတစ်ချက်ပြောချင်တာရခိုင်မှာဖြစ်နေတဲ့မကျင်းပနိုင်တဲ့ရေကောက်ပွဲနေ့တွေမှာအမြန်ဆုံးရေကောက်ပွဲတွေတက်အမြန်ဆုံးဖြစ်နေများဆက်ပြီးတော့ကျင်းပပေးနိုင်ဖို့အဲ့လိုမျိုးတော့အဲကျွန်တော်တင်ပြချင်ပါတယ်ဗျဟုတ်ကဲ့ဆရာမိုးစောကတော့ဒီဟိုရခိုင်ပြည်နယ်မှာဒီစစ်ပွဲကိုချက်ချင်းရက်တန့်ဖို့လုပ်နေပြီဆိုတာကိုသူဆွေးနွေးတိုင်းမှာထက်ထက်ပြောသွားပါတယ်သူတိုက်တွန်းသွားပါတယ်အလင်းနဲ့ကိုတိုက်တွန်းသွားပါတယ်ရှင်ဆိုတော့ပြီးတော့နောက်ထပ်တစ်ခုဒီရွေးကောက်ပွဲမကျင်းပနိုင်တဲ့ဒေတာတွေကိုလေဒီပြန်လေညီနိုင်ပြီးတော့ဗောနော်ရွေးကောက်ပွဲကျင်းပနိုင်တဲ့နေရာကိုပြန်လေကျင်းပဖို့အတွက်ပြန်စဉ်းစားတင်နေဆိုတဲ့ဟာကိုလည်းပြောသွားပါတယ်ဆိုတော့ဆရာတကယ်လို့ဗောနော်ဒီရွေးကောက်ပွဲပြန်လေကျင်းပပေးဆိုရင်တော့ဒါအကောင်းဆုံးဖြစ်ပါတယ်ဗောနော်ဒါပေမဲ့ပြန်လေကျင်းပပေးခြင်းမရှိဘူးဒီအခုဆုံးဖြတ်ချက်အတိုင်းပဲဗောနော်ဒီကိုမျိုးနေလုံးမမလုပ်ဘူးနောက်ထပ်တခြားကြီးရောဒေတာတွေမှမလုပ်ဘူးဆိုပြီးဖြစ်သွားတယ်ဆိုလို့ရှိရင်ဗောနော်ဒီအနိုင်ရပါတီအစိုးရကဗောနော်ဒီခြံလက်ခံထားရတယ်ဗောနော်မျိုးနေတွေမှာဒီမိုကရေစီစံတော့ဘယ်လိုမျိုးမြင့်တယ်မလဲသူတို့ရဲ့ဟုတ်ကဲ့ပါဆရာ။ဟိုအချက်တော့အဓိကပြောချင်တာကတော့အခုဒါမဲ့ရွေးကောက်ပွဲမှာကိုမျိုးနဲ့မလုပ်နိုင်ဘူးပေါ့နော်။ဒီရွေးကောက်ပွဲပြီးတာနဲ့နောက်တစ်ချိန်အမြန်ဆုံးလာပိုင်းအတွင်းမှာပေါ့
channel data တွေမှာသူတို့အခုအချိန်မမီတော့ဘူးပြင်ဆင်မှုအချိန်မမီတော့ဘူးဆိုရင်အမြန်ဆုံးဆက်ကျင်းပပေးနိုင်မှုကျွန်တော်အနေနဲ့တိုက်တွန်းတာဖြစ်ပါတယ်ဆိုတော့ဒါတစ်ခုပါဒီမိုကရေစီစံနှုန်းကတော့ရခိုင်မှာတော့စစ်တွေဖြစ်နေတော့လူတွေပိုခံရတာပေါ့လူကလူကွေချုပ်ပေါက်မှုတွေကအနည်းနဲ့အများနေရာနှံ့မှာရှိနေကြတာပေါ့နော်ဆိုတဲ့အခါကျတော့ဟိုကြည့်ရတာမြင်ရတာကြားရတာစိတ်မကောင်းစရာတော့အတော်ဖြစ်တယ်ဒါပေမဲ့ဒီပြိုင်တဲ့အထက်မှာလည်းအဲ့လိုအခြေအနေမျိုးတွေကနေရာနှံ့မှာလို့ဖြစ်နေတယ်မဟုတ်အဲ့ဒါကိုတော့ကျွန်တော်တို့ဟိုသတိထားမိဖို့လိုတယ်ဒီမိုကရေစီစံနှုန်းလို့ပြောတဲ့အခါမှာဒီပြိုင်တိုင်းပြည်လုံးရဲ့ဒီမိုကရေစီစံနှုန်းကိုပြဿနာရှိနေတယ်နော်ဒတိုင်းပြည်လုံးကဒီမိုကရေစီစံနှုန်းတွေကပြဿနာရှိနေတာ။နော်ရခိုင်မှာဖြစ်နေတဲ့ရခိုင်မှာရှိနေတဲ့အတွက်ရန်ကုန်မှာမရှိဘူးအဲ့လိုမဟုတ်ဘူး။ရခိုင်မှာဖြစ်နေတဲ့ကိစ္စကရန်ကုန်တိတာပဲ။ရခိုင်မှာဖြစ်နေတဲ့ကိစ္စကနေပြည်တော်တိတာပဲ။အဲ့လိုပဲကချင်မှာဖြစ်နေတဲ့ကိစ္စ၊ကရင်မှာဖြစ်နေတဲ့ကိစ္စ၊မွန်မှာဖြစ်နေတဲ့ကိစ္စတွေရလည်းပဲရခိုင်ကိုသွားတက်ရောက်တာပဲ။ဆိုတဲ့အခါကျအခုအနေသားကဟိုဘာပဲပြောပြောရခိုင်မှာကဟိုတော်တော်လေးကိုလူဒုက္ခရောက်နေတယ်။အဲ့ဒီအချိန်เนี่ยရခိုင်လူလူကတော့အနီးစပ်ဆုံးဖြစ်တဲ့အတွက်သူတို့အခမ်းအားဆုံးဖြစ်လိမ့်မယ်။ဒါပေမဲ့အဲ့ဒီရိုက်ခတ်မှုကတိုင်းပြည်လုံးကိုကြီးတယ်။ဒီမိုကရေစီဖြစ်စဉ်လို့ပြောတဲ့အခါမှာလည်းကျွန်တော်တိုင်းပြည်တစ်ခုလုံးရဲ့ဒီမိုကရေစီဖြစ်စဉ်ကိုပြောတာ။ရခိုင်တစ်ခုရဲ့ခံရမှာမဟုတ်ဘူး။တပြည်လုံးခံရမှာ။နော်အဲ့ဒီဆုံးဖြတ်ချက်တွေကိုချနေတဲ့လူပုဂ္ဂိုလ်တွေကထိတာ။ဒါကျွန်တော်နားလည်မှုကတော့အဲ့လိုဖြစ်တယ်။နော်ဟိုကျွန်တော်တိုင်းပြည်ကဟိုတကယ်ပဲငြိမ်းချမ်းငြိမ်းချမ်းတဲ့တိုင်းပြည်မြန်မြန်ဆန်ဆန်ဖြစ်ဖို့လိုတယ်။တကယ်ဒီမိုကရေစီလူအဖွဲ့အစည်းကိုမြန်မြန်ဆန်ဆန်တည်ဆောက်နိုင်မှုလိုတယ်။တိုင်းပြည်ပြည်ရင်းစစ်ဖြစ်လာ290ကျော်ဖြစ်ပြီးတိုင်းပြည်လည်းမွဲပြာကျနေပြီ။နော်ကျွန်တော်တို့လူငယ်တွေကျွန်တော်တို့လူရယ်တွေနောက်မျိုးဆက်သစ်တွေရဲ့အနိုင်ဆုံးစင်ပညာရေးအဆင့်အတန်းအကျန်းမာရေးအဆင့်အတန်းအဲ့ဒါတွေကိုကြည့်ရောပတ်ဝန်းကျင်နိုင်ငံတွေနဲ့ကြောင့်ဘလို့မှမရှင်နိုင်တော့ဘူး။အဲ့ဒါဒီစစ်ဖြစ်နေတာပဲသူလည်းသိနေပါပဲ။နော်ဟိုဒီဆွေးနွေးမှာပါတဲ့လူတွေအကုန်လုံးလည်းသိနေပါပဲကျွန်တော်လည်းသိနေရပဲအဲ့တော့ကျွန်တော်တိုင်းပြည်မှာစစ်မရှိအောင်လုပ်အောင်မဲ့ကိစ္စကခဏတိုင်းပြည်မှာအာဏာရနေတဲ့ပုံကိုယ်တွေအဓိကလုံးမဟုတ်ဘူးလားပူဆိုးတာခဏရုပ်တရက်ကျွန်တော်လက်လောက်ခံနေရတယ်ကျွန်တော်ဒီရခိုင်မှာရခိုင်ပြည်သူတွေအနေနဲ့များရုပ်ခံနေရတယ်ဒါကိုရပ်ပအောင်သူတို့စ조사လိမ့်မယ်ကျွန်တော်တို့ထင်တယ်ဒါကြောင့်ပြည်ရေးစစ်ကိုရပ်ပါလို့လည်းပြောနေတာဟုတ်အဲ့ဒါကျွန်တော်တို့ဟိုဒတိုင်းပြည်တော်ကတောင်းဆိုလာရင်တော့ဒတိုင်းပြည်အောင်လည်းတောင်းဆိုနေကြပါလေမှန်တကယ်ကတော့နားထောင်တာမထောင်တာပေါ့ဗျာကြားတာမကြားတာတော့သက်ဆိုင်သူတွေကိစ္စပေါ့ကျွန်တော်အဲ့လိုပဲအဓိကပြောချက်မှာဟုတ်ကဲ့ပါဆိုတော့ဒီပြည်တွင်းစစ်ကိုအဓိကရပ်ဖို့လိုတယ်ပြီးတော့ဒီပြည်တွင်းစစ်ဖြစ်နေတဲ့အချိန်ခါကျမှဒီလိုမျိုးစင်ပေါ်ပြဿနာတွေဖြစ်လာတဲ့ဟာမျိုးတွေရှိရပေါ့နော်ဆိုတော့ဒီနေရာမှာဒီဟိုရခိုင်မှာဆိုလို့ရှိရင်လည်းပေါ့နော်ဟိုဒီရခိုင်တက်တော်ကပေါ့နော်ဒီထိန်းချုပ်ထားတဲ့နေမြေတွေလည်းရှိလာတယ်ပြီးတော့ဒီဖက်လွတ်တော်ထဲမှာကြည့်မယ်ဆိုလို့ရှိရင်လည်းပေါ့နော်ဒီစစ်ပောင်ကိုရှေ့လာမယ်ဆိုတဲ့အနေထားကိုလည်းတွေ့ရတယ်ပေါ့နော်ဆိုတော့ဆီယမ်မတ်တော်လေးဘုကိုမေးချင်တာကဒီတိုင်းရင်းသားပါတီတွေရဲ့ပေါ့နော်လွတ်တော်နေရာအချို့ကလက်သွားပြီဆိုတော့ဒီပြည်တော်စုလွတ်တော်မှာဆိုလို့ရှိရင်လည်းပေါ့နော်ဒီလွတ်တော်ထဲမှာတမတ်တော်သားအမတ်ကိုချော့ရှရဲဆိုတဲ့အကြံအာကိုရောဘယ်လိုမျိုးထိခိုက်လာနိုင်လဲဆိုတာကိုဆီယမ်မနေသုံးသပ်ပြပါရှင့်ကျွန်မတိတ်မကြားလိုက်လို့ပါရှင့်တစ်ချက်လောက်ပြန်ပြောပေးပါဟုတ်ကဲ့ပါရှင့်အခုဆိုလို့ရှိရင်ပေါ့နော်ဒီပြည်နယ်လွတ်တော်မှာဆိုတော့ရခိုင်ရင်ပြီးတော့နောက်ထပ်ဒီ2020မှာဆိုရင်ချင်းတို့လည်းပါတယ်ကချင်းတို့လည်းပါတယ်ပေါ့နော်သူတို့တမျိုးနေအလိုက်ရောပြီးလို့ရှိရင်နောက်ထပ်ဒီအဲကြေးရောဒီအုပ်စုအလိုက်ပေါ့နော်ဒီရွက်ကောက်ပွဲမကျင်းပနိုင်ဘူးပေါ့နော်ဆိုတော့သူတို့အိတ်ဒေတာဟိုအိတ်မေးစင်တာနေရလွတ်တော်ကိုစလေတွေကဒီပြည်တော်စုလွတ်တော်မှာလည်းနေရလက်လာမယ်ပေါ့နော်ဆိုလို့ရှိရင်အခုလွတ်တော်ထဲမှာတမတော်သား25ရာခိုင်နှုန်းပါနေတာကိုရှော့ရှာရမယ်ဆိုတဲ့အကြံအာကြီးကရှိပါတယ်ပေါ့နော်ဒီအခုလက်ရှိအာဏာရအစိုးရမှာလည်းရှိပါတယ်ဆိုတော့အဲ့အကြံအာကိုရောဘယ်လိုမျိုးထိခိုက်သွားနိုင်တယ်လဲပြည်တော်စုလွတ်တော်ထဲမှာရှင်အဲ့ဟာကိုသုံးသပ်ပေးပါဆရာမโอเคอัน25ยาไข่นูช่อชะยีก็တော့ဒါကျမတို့ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာဖြစ်ပါတယ်အဲ့တော့ဒီ25ยาไข่นูช่อชะဘုရားကျမတို့ဘယ်ပါတီပဲအနိုင်ရရပါเนาะပြီးခဲ့တဲ့ကျမတို့2010 25မှာတော့၎င်းပေါ့เนาะ25မှာပြောင်းလဲချိန်တန်ပြီဆိုမှကျမတို့ဒီမိုကရေစီပြည်သူရွေးချယ်တယ်ဆိုမှတက်လာတဲ့
အဲအစိုးရပေါ့နော်ပြီးလို့ရှင်ကျမတို့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်မယ်ဆိုပြီးမှကျမတို့ကြွေးကြော်ပြီးတက်လာတဲ့အစိုးရတော်မှဒီ25ရာခိုင်နှုန်းကိုမျှော်ချနိုင်မှာဘူးတရားကလည်းပဲဒီ25ရာခိုင်နှုန်းကိုရှော့ချဖို့ကတစ်ဖက်ကကျမတို့ပြည်သူရွေးချယ်တဲ့ခု25ရာခိုင်နှုန်းကဘယ်လိုမှမဆောင်ရွက်နိုင်မှာဘူးဒီ25ရာခိုင်နှုန်းရှော့ချဖို့ဟာဆိုလို့ရှင်ဒီအဲ့ဒီ25ရာခိုင်နှုန်း
500ခိုင်လုံးကကျမတို့ရွေးကောက်ပွဲမဝင်ပဲနဲ့ကျမတို့တပ်မတော်ကာကွယ်ရေးဦးစီးချုပ်ကအမြင့်ဆင်းတင်သွင်းထားတဲ့ကိစ္စဖြစ်ပါတယ်အဲ့တော့ဒီကျမတို့ဖွဲ့စည်းပုံအခြေခံအဲဒီ25ရာခိုင်နှုန်းရော့ဘွားအဲ့ဒီ25ရာခိုင်နှုန်းကသဘောတူမှသာရှော့ချနိုင်မှာဖြစ်တဲ့အတွက်ပေါ့နော်ကျမတို့အခုကိစ္စတွေနဲ့တော့ကျမတို့ကမသက်ဆိုင်ဘူးလို့မြင်တယ်သို့တော့ကျမတို့ကဒီတခြားခန္ဓာရက်တွေပေါ့နော်ကျမတို့တခြားဒီဇဲဥပဒေတွေပြီးလို့ရှိရင်ကျမတို့အစိုးရအဖွဲ့ရွေးမဲ့ဟာတွေအဲကျမတို့ဒီအဲသမရရွေးတဲ့ကိစ္စရက်တွေပေါ့နော်အဲ့ဒီမာရီတော့ကျမတို့ကဒါသွားပြီးထိခိုက်ပါတယ်25ရာခိုင်နှုန်းရှုတ်ချရေးမှာတော့ကျမတို့ကဘာမှမထိခိုက်ဘူးဒါပေမဲ့အဲ့25ရာခိုင်နှုန်း Hello ဒီမှာပေါ့အခြားလူကတော့မရှိပါဘူးရှင်ဟုတ်ကဲ့ဆိုတော့ဒီအခုရွေးကောက်ပွဲမကျင်းပနိုင်တဲ့ဒီတိုင်းရင်းသားဒေသတွေမှာရွေးကောက်ပွဲမကျင်းပနိုင်တဲ့ဒေသတွေများနေရဲ့ဒီဟာဆိုလို့ရှိရင်ဒီလွတ်တော်ထဲမှာပေါ့နော်ပြည်ထောင်စုလွတ်တော်ထဲမှာအာတမတော်သား25ရာခိုင်နှုန်းချချနိုင်ခြင်းကိုတော့တော်ပြီးထိခိုက်မှုတော့မရှိပါဘူးနော်။ဒါပေမဲ့တစ်ဖက်မှာဒီတမတရွေးတာတော့ဘာလို့မှတော့ထိခိုက်လာနိုင်ကြတော့ရှိရယ်ဆိုတော့ဟောဆီယမ်မဟိုလောပြောပြတော့မှာဖြစ်ပါရဲ့ရှင်။ဆိုတော့တလက်ဆက်ပြီးဆီယမ်မမေးချင်တာပေါ့နော်ဒီဆိုတော့ဒါအကျံပေးပါဆိုရဲသဘောမျိုးနဲ့မေးချင်တာပါရှင်ဆိုတော့ဒီရွေးကောက်ပွဲမရှိရဲ့ဒေသခံပြည်သူတွေအတွက်ပေါ့နော်ဒီအဲ့ရွေးကောက်ပွဲတခြားရှိရဲ့နေရာတွေကလွတ်တော်အမတ်တွေပေါ့နော်လွတ်တော်အမတ်တွေရှိမယ်ဒါပေမဲ့ပြည်ထောင်စုလွတ်တော်ကရွေးကောက်ခံအမတ်တွေပြီးတော့ဒီ2015တုန်းကလွတ်တော်အမတ်ဟောင်းတွေအနေနဲ့ပေါ့နော်ဒီပြည်သူတွေတက်ဘလို့များဆောင်ရွက်ပေးနိုင်မလဲဘလို့ဆောင်ရွက်ပေးသင့်တယ်လဲဆိုတာကိုအကျံပေးပေးပါရှင်ဟုတ်ကဲ့ကျမဒါဟိုပြောချင်ပါတယ်အရင်ကအဲ့ဒီမြို့နယ်တွေပေါ့နော်အခုမကျင်းပါနိုင်တဲ့နေရာမှာကျမတို့အနိုင်ရထားတဲ့လက်ရှိလွတ်တော်ကိုယ်စားလှယ်တွေရှိပါတယ်။ပြည်တော်စုမှာတော့၎င်းကျမတို့အဲဒီဟိုပါပေါ့နော်ပြည်နယ်မှာတော့၎င်းရှိပါတယ်။တို့အနေနဲ့ပေါ့နော်အားလုံးဒီဒေတာဆိုလို့ရှိရင်တကယ်ပဲဘာကြောက်မို့ပေါ့နော်ကျမတို့အဲလုံခြုံရေးတစ်ခုကြောက်ပဲလားတခြားကန္တာတွေဘလို့ရှိတယ်လဲတကယ်ပဲရွေးကောက်ပွဲမကျင်းပနိုင်လောက်အောင်ဒီနယ်မြေမြို့နယ်တစ်ခုလုံးကကျမတို့မလုံမခြုံဖြစ်နေပြီလားဆိုတဲ့ဟာတွေကိုကျမတို့တင်ပြရမှာဖြစ်ပါတယ်အခုကကျမတို့ပြည်တော်စုရွေးကောက်ပွဲကော်မရှင်ကနေမှအဲဒီဒေတာတွေကိုအဲရွေးကောက်ပွဲမကျင်းပနိုင်ဘူးလို့ကြေညာလိုက်တာကခုနကကျမတစ်ခေါက်ပြောသွားပါတယ်အဲဘလို့အခြေအနေကြောင့်ကျမတို့ဒီရခိုင်ပါတီတွေအင်အားကြီးလာလို့လားဓမ္မမဟုတ်လက်ရှိပေါ့နော်အာဏာရအစိုးရကိုပေါ့နော်တို့အနေနဲ့လို့လားဘလို့အကြောင်းကြောင့်လဲဆိုရဟာတွေလဲဒီကိုယ်စလဲတွေကပြန်လဲမှတုံးတတ်နိုင်ပါတယ်တကယ်ပဲအင်အားကြီးတာကိုရှော့ချလိုက်သလားဆိုတာလဲသက်ဆိုင်ရာလူတွေကပိုသိပါတယ်အဲ့တော့အဲ့ဒီဒေသတွေမှာကျမတို့လက်ရှိအနေအထားမှာကျမတို့အောက်ခြေမှာဖြစ်နေတဲ့အနေအထားတွေကိုကျမတို့လွတ်တော်ကိုယ်စားလှယ်တွေတော်၎င်းကျမတို့လူမှုအဖွဲ့အစည်းတွေအဲလူမှုအဖွဲ့အစည်းတွေတော်၎င်းပြီးလို့ရှင်အဲ့ဒီဒေသမှာနေတဲ့မဲဆန္ဒရှင်ပြည်သူတွေရတော်၎င်းဒါတင်ပြနိုင်ခွင့်ရှိပါတယ်ဒါကျမတို့မဲပေးပိုင်ခွင့်ဆိုတာကျမတို့ရဲ့ပြည်သူတွေရဲ့အမြင့်ဆုံးကျမတို့အခွင့်အရေးဖြစ်တယ်ပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေအရလည်းအာဏာကတဲ့ဒါပြည်သူတွေစုမှာရှိတဲ့ပြည်သူစီရမှာကျမတို့နိုင်ငံတော်အလုံးကိုဆင့်သက်တယ်လို့ပြောတယ်။အခုကတော့ပြည်သူတွေစီမှာအာဏာရှိတယ်လို့ဖွဲ့စည်းပုံကဆိုပေမဲ့ဒီပြည်သူတွေမဲပေးပိုင်ခွင့်တောင်မှမရှိတော့လောက်အောင်လက်ရှိအစိုးရတို့ဒီ UEC တို့ကနေမှဒီလိုမျိုးလှုပ်လိုက်တာဆိုလို့ရှိရင်ပြည်သူရဲ့လုပ်ပိုင်ခွင့်အာဏာကိုလုံးဝထိပါတာဖြစ်တယ်ပေါ့နော်။ဒါကြောင့်မို့ကျမတို့ကဒီဒေသတွေမှာဘာကြောင့်မို့ဒီလုံခြုံရေးတစ်ခုပဲအကြောင်းပြရဲဆိုကျမတို့ကဒီစစ်ရေးတစ်ခုကပဲလုံခြုံမှုကိုထိခိုက်တာမဟုတ်ပါဘူးကျမတို့အခုအဲရန်ကုန်တို့မန္တလေးတို့မှာဆိုကိုဗစ်တွေအများကြီးကူးနေတယ်ပေါ့နော်အဲ့ဒီတက်မှာလေဒါကျန်းမာရေးလုံခြုံမှုရှိတယ်ပေါ့နော်ကျန်းမာရေးစဉ်းစားတင်တယ်အဲ့ဒီမှာကျတော့ဘာလို့အဲကျင်းပနေအောင်လုပ်ပြီးမှအခုရခိုင်မှာကျတော့ဘာလို့မကျင်းပတဲ့အတိုင်းတော့တဲ့နေမြေတစ်ခုလုံးကိုအဲ့လိုမျိုးအဲပြောရတယ်လဲဆိုရဲအကြောင်းအရာတွေကိုကျမပြန်ပြီးတင်ပြစီချင်တယ်ပြီးရင်လက်ရှိအဲ့ဒေတာရဲ့အခြေအနေတွေကိုလည်းအစိုးရကိုတော်၎င်းတပ်မတော်ကိုတော်၎င်းအထူးသဖြင့် UEC ကိုတော်၎င်းတင်ပြစီချင်တယ်အဲ့ဒီမှာကျင်းပနိုင်တဲ့ဒေတာတွေရှိတယ်ဆိုလို့ရှိရင်ကျမတို့က
ဒီရက်ွက်ပေါ့နော်ခြေရွာစသည်ဖြင့်တိုက်ပွဲဖြစ်နေတာမဟုတ်ဘူးဆိုတဲ့ဟာတွေဒါကြောင့်မို့မဲယုံထောင်းနိုင်တယ်လက်ရှိမှာကျမတို့မဲပုံးထောင်းနိုင်တယ်လက်ရှိမှာကြောင်းနေလည်းမဖွင့်ဘူးပေါ့နော်ကြောင်းနေလည်းမဖွင့်ဘူးကျမရဲ့အခြေအနေဒီလည်းကျမတို့ကဒီကြောင်းနေမှာဆိုကြဲကြဲပြန့်ပြန့်ပေါ့နော်ကျမတို့ဒီကျမရဲ့အတွက်ဟိုကူးဆက်မှုမရှိအောင်ကျမတို့လုပ်နိုင်တဲ့အခြေအနေရှိရပ
piro bono, di jarema kuaro, goes de lechmaro, jiko bue dre, siung ye sinni, let's up chimelu, mimare. Aro, di jarema lechorupian tin timbare. Tamamo di jarema, mapain I move, so in lechmara, a semapiatora tim jabma, bear chain kama pipi bono, jiko bian chimbabu lure, lu mimare. Ara, bian chimbabule, a chain machanja, venetmara, lutin bono, lutin mare, lutajmaro da, two. จมารุซองยัดไปอ่ะมาก็တော့จมารุ မချင်းပနိုင်မှုဆိုတာလုံးဝမဖြစ်နိုင်ဘူးဒီရွာတွေတရွာကျေးရွာအုပ်စုတွေအဲ့မှာရှိတဲ့ကျေးရွာအုပ်စုတချို့နေရာတွေမချင်းပနိုင်မှုဆိုကျွန်မလက်ခံတယ်အခုကမြို့ပေါ်တောင်မှဒီမြို့နယ်ဆိုတာမြို့ပေါ်တွေရှိတယ်เนาะအဲ့နေရာတွေမှာမချင်းပနိုင်မှုဆိုတာဘယ်လိုမှဒါမဖြစ်သင့်ဘူးလို့ပြောချင်ပါတယ်ဒါကြောင့်ကျွန်တော်တို့တိုင်းရင်းသားဒီပြည်နယ်တွေမှာရှိတဲ့တိုင်းရင်းသားပါတီတွေရောပြည်မမှာရှိတ
တူခန်းစားပြီးမှကျမတို့လည်းဝိုင်းဝန်းပြီးတော့ပေါ့နော်ဒီအပေါ်မှာကျမတို့ကဝိုင်းဝန်းသုံးသပ်အကြံပြုမှသက်ဆိုင်ရာကိုလည်းကျမတို့ပါတီအသီးသီးကလည်းဒါဝိုင်းဝန်းတင်ပြပေးဖို့ကူညီပေးဖို့လိုအပ်တယ်လို့ကျမကဒီလိုအကြံပြုချင်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ခုလိုအကြံပေးရကျေးဇူးတင်ပါတယ်ရှင်ဒီအပေါ်မှာပတ်သက်ပြီးတော့ဆရာမိုးစွာနောက်ထပ်ဖြည့်ဆွတ်ပြီးတော့နောက်ဆုံးအနေနဲ့အကြံပေးချင်တာများရှိပါသလားရှင်ဆရာဝါမိုးစွာအနေနဲ့ထပ်ပြီးတော့အကြံပေးလိုတာများရှိပါသလားရှင်အစ်တော်အစ်တော်ကတော့ခုနကဆရာမနဲ့ဟိုအချိန်အားဖြင့်သဘောတူပါတယ်ချိန်နေတာကတော့ကျွန်တော်ကတော့အမြန်ဆုံးပဲရွေးကောက်ပွဲတွေကိုပြန်ပြီးတော့လုပ်ပေးစေချင်တယ်ဒါကအရေးကြီးရလို့ကျွန်တော်တင်တယ်။တော့မြန်မြန်ဆန်ဆန်လုပ်ပေးစေချင်တယ်။အခုအခြေအနေတွေကလည်းပဲရွေးကောက်ပွဲမလုပ်တော့ဘူးဆိုကြေညာတဲ့ကိစ္စကတကယ်ဟုတ်မဟုတ်ပေါ့ဗျာ။ခုနဆာမပြောလို့ပဲဆာမတို့ကြပြည်ရင်းစစ်နယ်မြရလာတာလေ။ပြည်ရင်းစစ်နယ်မြရလာတဲ့အခါကျတော့စစ်ပြစ်နေတဲ့အခြေအနေတွေကိုကျွန်တော်တို့တက်ဖို့သိနိုင်တယ်။အဲဒီလိုပဲရခိုင်မှာစစ်ပြစ်နေတဲ့အခါကျတော့စစ်ပြစ်တဲ့ဒေသတွေရဲ့အခြေအနေကိုဆာမတို့ပို့ပြီးတော့သိနိုင်တဲ့အခြေအနေရှိတယ်အဲ့ဒီတော့ကျွန်တော်ပြောချင်တာကတော့လုံနိုင်တဲ့ဒေသတွေမှာအမြန်ဆုံးလုပ်သေးဖို့မြစ်တာရခန့်ခြင်းနဲ့တပြိုင်တည်းတည်းမှာလည်းပဲကျွန်တော်ကတော့တပ်ပြောချင်တယ်ပြည်ရင်းစစ်ကိုအမြန်ဆုံးရပ်ပါရခိုင်မှာဖြည့်ဆည်းရမယ့်ပြဿနာတွေကအများကြီးပဲအများကြီးပဲဆိုတဲ့အခါကျဒီစစ်ရမှာဖြည့်ဆည်းနိုင်မှာဖြစ်တယ်စစ်မရရင်ဖြည့်ဆည်းနိုင်ဖို့ခြေနေမရှိဘူးဆိုအဲ့လိုအခြေအနေမျိုးမှာရခိုင်ပြည်သူတွေတကယ်အများကြီးတိုက်ခိုက်တယ်တိုင်းမီအတွက်တဘောစည်းပြစ်စင်အတွက်လည်းအများကြီးထိခိုက်တယ်။နောက်ရေရှည်အတွက်ပါကျွန်တော်တို့ခံမရတော့ခက်တယ်။ကျွန်တော်တို့တိုင်းပြည်ကဘယ်လိုပြစ်လာမှာလဲ။ဒီကိမီနေရဘယ်လိုပြစ်လာမှာလဲ။ဆိုတော့ရေရှည်အတွက်ပါကျွန်တော်တို့ကစိုးရိမ်တကြီးဖြစ်နေရတယ်။ဆင်းရဲဖို့အခြေအနေတွေရလည်းပဲအဖက်ဖက်ကတောင်းဆိုနေရ။ဆိုတော့ဒီရင်းစစ်ကိုအမြန်ဆုံးရပ်ပါလို့ကျွန်တော်အနေနဲ့တော့ပြောချင်တယ်။ရေကောက်ပွဲကိစ္စအမြန်ဆုံးလုပ်နိုင်တဲ့ဒေသတွေမှာဆက်လုပ်ဖို့ကျွန်တော်အနေနဲ့အဲ့လိုတိုက်တွန်းဟုတ်ကဲ့ပါရှင်ဆရာခုလိုတိုက်တွန်းအကြံပေးတာကျေးဇူးတင်ပါတယ်ရှင်ဆင်နောက်ဆုံးအနေနဲ့ပေါ့နော်ဆရာခိုင်ကောင်းဆန်ကိုမေးချင်ပါတယ်ဒီဆရာခိုင်ကောင်းဆန်အနေနဲ့ပေါ့နော်ဒီ CSO အပါဝင်ပေါ့ဒီရခိုင်လူထုအနေနဲ့ပေါ့နော်ဒီရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာဘယ်လိုတွေပြင်ဆင်ထားသင့်လဲပြီးတော့ရခိုင်ပြည်သူတွေအနေနဲ့ပေါ့နော်အခုလက်ရှိအချိန်မှာဒီအစိုးရကိုဘယ်လိုမျိုးဟိုတုံ့ပြန်သင့်လဲဘယ်လိုမျိုးဟိုပြန်လဲပြောသင့်လဲပေါ့နော်အဲ့ဟာကိုဆရာအနေနဲ့ပြောစေချင်ပါတယ်ရှင်ဆရာခိုင်ကောင်းဆန်ပါရှင်ဟုတ်ကဲ့အတီးကတော့ကျွန်တော်တို့ကလည်းဒီရခိုင်မှာအရက်ဖက်ပွဲစည်းညှိချင်ရဲ့ဖွယ်ရန်ဆိုပြီးတော့မှဒီမြန်မာနိုင်ငံရဲ့ညှိချင်ဖြစ်စဉ်တွေမှာပါနေတာပေါ့
အဲ့တော့ပြောရှင်းတာကတော့ဒီရခိုင်အရေးဆိုတာရခိုင်အရေးသက်သက်မဟုတ်ပါဘူးပြည်ထောင်စုတကူးလုံးရဲ့အရေးဖြစ်တယ်ရခိုင်မှာဖြစ်နေတဲ့ဒီစစ်ပွဲတွေမှာသုံးနေတဲ့ငွေကြေးတွေငွေကြေးတွေကိုပြောမယ်ဆိုရင်လည်းဒါနိုင်ငံတော်အတွက်ထိခိုက်တဲ့ဘတ်ဂျက်တွေဖြစ်တယ်ကျွန်တော်နိုင်ငံမှာဒီကျန်းမာရေးပညာရေးလက်မှတ်ဆက်တွေလိုအပ်တဲ့နေရာတွေအများကြီးရှိတယ်အဲ့တော့ဒီဆေးရဲမှာကြီးပ
ရဖက်ဖွေးစည်းတွေအနေနဲ့လည်းအမြဲတမ်းတောက်ချောက်တောက်ဆိုတာတွေရှိပါတယ်ညီချင်းရဆွေးနွေးကြပါဘာကြောင့်လဲဆိုတော့ဒီလက်ရှိအစိုးရကလည်းတော်ရတာရှိတယ်ဒီမိုကရေစီဖက်ဒရယ်စနစ်ကိုသွားမယ်နောက်တခါနိုင်ငံရေးပါတီကလည်းသဘောတူလာတာရှိတယ်နောက်တက်မတော်ကလည်းဒီဖက်ဒရယ်ဒီမိုကရေစီစနစ်ကိုလက်ခံထားတာရှိတယ်အဲ့တော့ဒီညီချင်းပြစ်စိန်မှာရခိုင်တက်တော်ကိုအတိမတ်ပြုဖို့အော်ဆွေးနွေးဖို့ပေါ့နော်အတိမတ်ပြုဖို့ဆွေးနွေးဖို့နောက်ပြီးတော့ဒီရွေးကောက်ပွဲပေါ့အခုဆိုရင်ဒီရွေးကောက်ပွဲကလည်းဟိုမကျင်းပတော့ဘူးဆိုပေမဲ့လို့ဒါရွေးကောက်ပွဲဖြစ်မြောက်အောင်တော့ကျွန်တော်တို့ဒီရက်ဖက်ဖွေးစီတွေနဲ့ဒီတခြားသောနိုင်ငံပါတီတွေပူးပေါင်းပြီးတော့မှရွေးကောက်ပွဲကော်မရှင်ကိုကျွန်တော်တို့ဟိုတင်တာဖို့လိုအပ်တယ်နောက်တစ်ခုကဒီရွေးကောက်ပွဲကဒီစည်ရေးကြောင်းသာရွေးကောက်ပွဲမလုပ်ဘူးဆိုရင်ဒီစည်ရေးကိုရက်ဖို့လိုတယ်အထူးသဖြင့်ထိုးစစ်ပေါ့ထိုးစစ်လို့ပြောရဲရှင်မှာဒီရခိုင်တက်တော်ကလည်းဒီပြည်မဟိုတီတော်ပြီးတော့တက်တိုက်နေမှာမဟုတ်ဘူး तू ကသူ့နေသားသူ့နေမြေမှာသူ့ရဲ့ဝန်းကျင်မှာပဲ तू နေထိုင်ဖို့ပေါ့နော်သူ့ရဲ့ရက်တင်မှုဒါကိုလည်းအစိုးရအနေနဲ့ရောတက်မတော်အနေနဲ့ရောအတိမတ်ပြုဖို့လိုတယ်ဟိုသူအိုးတော်ကတောက်ချောက်ပြောလာတယ်သူတို့ကလိုက်စားမှာပဲရှိတာလိုက်စားမှာပဲနေပါဒါကပဂတိရှင်နေရမဟုတ်ဘူးတကယ့်မြေပြင်မှာကရခိုင်တက်တော်ကဒီကပြည်ထဲမှာရှိနေတယ်ဆိုတာကိုဟိုတက်မတော်ကလည်းတည်တယ်အစိုးရလည်းတည်တယ်အဲ့တော့တည်တာကိုအရှိတရားအတိုင်းလက်ခံဖို့အရေးကြီးတယ်လို့မြင်တယ်အဲဒီကရပ်ပ်ခွေးစစ်တွေအနေနဲ့ကရောဒီနိုင်ငံပါတီတွေအနေနဲ့ကလည်းကျွန်တော်တို့ဒီရွက်ကွေးမကျင်ပါဘူးပြောပဲလို့ဒီအပေါ်မှာကျွန်တော်တို့ဒီစိတ်တက်တော့ကြားစရာတော့မလိုဘူးကျွန်တော်အမြင်ကတော့ကျွန်တော်တို့ရှေ့ဆက်ပြီးဘယ်လိုတွန်းကြမလဲညီညီညွတ်ညွတ်နဲ့တွန်းဖို့လိုတယ်ဒါကအော်ကျွန်တော်တို့တွန်းဆိုတဲ့အရာကပြည်ထောင်စုအတွက်ဖြစ်တယ်ရခိုင်တခုတည်းအတွက်သက်သက်မဟုတ်ဘူးညီချင်းရဲ့လမ်းကြောင်းပေါ်မှာပဲဆွေးနွေးတာပဲဖြစ်ဖြစ်ဒီနောက်ထပ်ဟိုတိုက်ပြေပေါ့ညီချင်းရဲ့ဆွေးနွေးပြီးတဲ့နောက်ပိုင်းမှာဒီလွတ်တော်ဟိုဒီလွတ်တော်ထဲမှာပါဝင်နေအောင်လွတ်တော်ရဲ့အခင်အကျင့်အခန့်ကဏ္ဍပို့ပြီးတော့ကျင့်တန်းလာအောင်လို့ပို့အတွက်ဆိုရွက်ကောက်ပွဲကိုဖက်ပြီးတော့ကျင်ပါဖို့ပေါ့အရှင်တိုက်တာတခုခုမှာအဲ့ဒါမျိုးကိုလည်းကျွန်တော်တို့ဘလို့တွန်းဆိုတိုက်တွန်းပြီးတော့မှပြောဆိုကြမလဲဆိုတဲ့ဟာကဒီရခိုင်ရပ်ဖက်ဖွေးစည်းတွေနဲ့နိုင်ငံပါတီတွေနောက်ဒီပြည်မမှာရှိနေတဲ့တိုင်းသားပါတီတွေကအစပူပေါင်းပြီးတော့ဟိုတိုက်တွန်းဖို့လိုအပ်တယ်လို့ကျွန်တော်ကတော့အကြံပြုဆွေးနွေးရှင်ပါတယ်ဟုတ်ကဲ့ပါရှင်ဆိုတော့ဒီနေ့ဆွေးနွေးပွဲမှာဆိုလို့ရှိရင်ပေါ့နော်ဒီအချင်းရှုံးရမယ်ဆိုလို့ရှိရင်ပေါ့ဒီရခိုင်နိုင်ငံရဲ့အခင်အကျင်းနဲ့ဒီ2020ရွေးကောက်ပွဲနဲ့ချိတ်ဆက်ပြီးတော့ဆွေးနွေးသွားတဲ့အခါမှာရွေးကောက်ပွဲရှိခြင်းကဒီမိုကရေစီရဲ့အခြေခံဆိုလို့ရှိရင်ဒီရခိုင်ပြည်နယ်မှာရွေးကောက်ပွဲကိုဒီလိုမျိုးလုံးဝမကျင်းပပေးဘူးဆိုရင်ဒီမိုကရေစီအသက်ခံရရတယ်အတူတူပါပဲဒါကြောင့်မို့လို့အခုဆွေးနွေးသွားတဲ့ပုံကိုယ်တွေကရခိုင်ပြည်နယ်မှာဒီတင့်တော်တဲ့အချင်းပေါ့နော်နောက်ထပ်ဒီမြန်နိုင်ဆုံးမြန်နိုင်အောင်ပေါ့နော်စီစဉ်ပြီးတော့ဒီရခိုင်ပြည်နယ်မှာဒီကျင်းပနိုင်တဲ့ရွေးကောက်ပွဲကျင်းပနိုင်တဲ့ဒေသတွေမှာကျင်းပဖို့အဲ့ဟာကိုသူတို့တိုက်တွန်းပါတယ်ဒီဟာကိုကျင်းပဖို့အတွက်ကိုဒီရခိုင်နိုင်ငံရေးကိုယ်စားလှယ်တွေနိုင်ငံရေးအသမားတွေရောနောက်ထပ်ဒီ CSO တွေရောပြီးလို့ရှိရင်ဒီပြည်မတိုင်းဒါပြည်မပါတီတွေပြီးတော့တိုင်းဒေသဒေသပါတီတွေပေါ့နော်အကုန်လုံးဝိုင်းဝန်းပြီးတော့တိုက်တွန်းသွားမှာဖြစ်တယ်ဆိုပြီးပြောသွားပါတယ်တစ်ချက်တစ်ဖက်တည်းမှာလည်းပေါ့နော်တစ်ဖက်မှာလည်းဒီညီချင်းရေးအတွက်ပေါ့နော်ညီချင်းရေးကိုပဲခေါ်ရမယ်ညီချင်းရေးခေါ်ရမယ်ပြီးလို့ရှိရင်စစ်ပွဲတွေကိုချချင်းရက်တင်ပြီးဆိုရဲဟာတွေကိုဟိုတိုက်တွန်းသွားပါတယ်ပြောဆိုသွားပါတယ်ရှင်ဆိုတော့ဒီနေ့အတွက်ပါဝင်ဆွေးနွေးပေးတဲ့တဦးချင်းတယောက်ချင်းစီကိုကျေးဇူးအများကြီးတင်ပါတယ်ရှင်ဆိုတော့ဒီနေ့ပေါ့နော်ဒီအနာကမောင်မင်းနေတဲ့ဒီရခိုင်ပြည်နယ်အတွက်ပေါ့နော်။ဘာတွေဖြစ်လာမလဲဆိုတာကိုမသိရသေးတဲ့ရခိုင်ပြည်နယ်အတွက်တော့ဒီအစိုးရပေါ့နော်အကောင်းဉာဏ်များရှိလာအောင်မယ်ဆိုပြီးတော့မျော်လင့်ရင်နဲ့ပဲဒီနေ့စကဝိုင်းကိုအဆုံးသတ်ပါမယ်ရှင်။အဲ့တော့ဒီနေ့ကတော့ဒီလောက်ပါပဲ။စုစုတင်ပါရှင်။စုစုတင်ပါရယ်။ကျေးဇူးပါကျေးဇူးပါ။ကျေးဇူးတင်ပါရယ်။ကျေးဇူးပါကျေးဇူးပါ။